ချမ်းသာစွာနာဥကြပါယနေ့မြန်မာတက္ကရေ2032ရာခုနှစ်နဲ့ခုနှစ်ခုနှစ်နတ်တော်လာဇန်9ရက်ခရစ်နှစ်2035ခုနှစ်ဆန်းနှစ်ခုနှစ်ခုနှစ်နတ်တော်လာဇန်9ရက်ခရစ်နှစ်2035ခုနှစ်ဆန်းနှစ်လပိုင်း20ရက်ရန်ကုန်မြို့လေးစုတော်ဖျားရှင်တို့၏အမွေအနှစ်ကိန်းဝန်စံပယ်ဒီရှိရာဖြစ်တော်မူသောရွှေတိဂုံစီတော်မြတ်ကြီး၏အရှိဆုံးတန်းဟုပါတုံးလုံးဥပနာပြန်ပွားရေးအဖွဲ့ချုပ်ဝိပနာပညာတက္
ားတော်မူ၍တတ္တဝဝိနည်းအများတို့အားသနာကျင်နာတော်မူလာသောကြောင့်ဒုက္ခခတ်သိမ်းအစဉ်ကင်းငြိမ်းစေခြင်းကစွန့်နိုင်သောတတ္တိအာနုဘောရှိသောအကျင့်မြတ်ဝိပါဒနာတရားတော်များကိုဟောကြားတော်မူခဲ့ပါသည်။မနေ့ကပြောတဲ့မဟာကရုဏာအဖွင့်အတူချုပ်ကလေးပြန်ပြောရင်ရှေ့ဖရာများကတက်တန်းရှည်တော့သုံးနှစ်မှတစ်ကြိမ်တရားဟောတယ်။သုံးနှစ်မှတစ်ကြိမ်တရားဟောတော့လည်းပဲဟောရင်ခုနှစ်ညညလုံးပေါက်ခေါ်တယ်။ပရိနိဗ္ဗာန်နဲ့ဆံရောတခါတည်းသာနာတန့်ကွယ်တာပဲ။သာနာတန့်ကွယ်တာ။ဘုရားတော်မြတ်စွာဘုရားကတော့တက်တန်းတို့တော့ဓာတ်တော်မူတော်တွေထားခဲ့တယ်။သာနာထားခဲ့။အဲ့တော့တတ္တဝဝိနည်းအပေါ်မှာတနာချင်းကရုဏာကြီးမားတယ်လို့တခါတည်းပရိနိဗ္ဗာန်ဆံလို့သာနာကွယ်သွားမယ်ဆိုရင်ဘာမှမရှိတော့ဘူး။ဘာမှမရှိရင်အကြောင်းလေးတစ်ခုပြောမယ်။ဝိပါဒညဝါထဲမှာရေးထားတယ်အနိစ္စဒုက္ခအနတ္တသိစေခြင်းပါဤဆိုတဲ့ခေါင်းစည်းလေးနဲ့မတက်ကလည်းညဝါမပို့ချနိုင်ဘူးရဟန်းတော်များဆရာပြည့်တင်တန်းမှာဒီနည်းလည်းပို့ချနိုင်မှာမဟုတ်ဘူးအဲ့ဒီမှာညဝါစာဦးမှာတော့ပါအတူချုပ်ပြောပြတာနာကုန်းတဲ့အကြောင်းကတ္တဗျာရှင်ပရိနိဗ္ဗာန်ဆံပြီးတဲ့နောက်ဘုရားစကားတစ်ခုမှမကြိုင်ခဲ့တာတစ်ခုမှမကြိုင်ခဲ့တော့လူပေါင်း1500အဲ့ဒီ1500က900တစု900တစု3စုအစုလိုက်အဖွဲလိုက်အစင်သဖြင့်ဘုရားဘာဟောသွားလဲဒါပဲလိုက်မင်းနေတယ်ဒါပဲလိုက်မင်းနေတယ်အဲ့တော့သာနာကုံနာကလူပြည်မှာသာကုံနာဘူးခမရလူပြည်မှာသာကုံတယ်ငါ့ပြည်မှာမကုံဘူးလေငါ့ပြည်မှာငါ့ပြည်မှာသာနာရှိမတတန်းရှိတာဘူးမစီမဆိုင်စကားလေးတခုညှက်ပြောပြန်ဥမာနတ်နဲ့ခွန်ကြီးနဲ့စကားပြောတယ်စကားပြောတယ်သိဟိဟိတောက်ဖြစ်သွားတယ်အဲ့တော့ဒီပိယတရဆရာတော်ဘုရားကြီးရှင်ဝိစိတ္တသာရလည်းအရွယ်ကောင်းတော့မယ်ဆရာတော်ကအရန်ထက်တဲ့ပုဂ္ဂိုလ်ဆိုဆရာတော်ဝေဖန်စေခြင်းလေအခုတော့ဟောစင်ထဲမှာပါတယ်ဟောစင်ဆောက်ထက်ပါတယ်အကြေတုံးဖတ်ကြည့်ဆရာတော်ကမဝေဖန်ဘူးမဝေဖန်ဘူးနတ်ပြည်မှာသာနာရှိသေးတယ်ဆိုတာကိုသာရကလေးပြောတာနော်အဲ့ဒါအတင်းဝေဖန်ခိုင်းတယ်ဝေဘာခိုင်းတော့ဝေဘာရတော့မလားသုံးကပြန်မိတယ်ဝေဘာမှာတော့ဒီလိုဆိုရင်ဒီနတ်ကဘာနတ်လဲစတုမာရဏဘသူလဲဝိသကအကြောင်းမာကြီးတဖြစ်လဲဟုတ်လားဒီလိုဆိုဝိသကအကြောင်းမာဟုတ်မဟုတ်သူခေါ်မယ်ဒါနဲ့ဝေဘာခိုင်းတဲ့ကိုတော့သူခေါ်မယ်ကိုတော့မှဘာအာနာချီလို့ခေါ်မှာတပီတော့ဟာတန်ခါအစစ်တဲ့ကမောဖတ်ခေါ်မှာတဲ့သူနာတုမေဘန်းဒီတန်ခေါ်ဆိုလားကိုလာမယ်ဟုတ်ပါပြီတဲ့ကိုတော့လာတော့ဘာလုပ်မှလဲပုပ္ဖာဟောင်းเจ้าကြီးကိုရေဆက်ချပွဲမှာဘိုက်ကိုစီတီးပြီးတော့ရင်เจ้าတော်ကိုလှည့်လဲပြီးတော့ရင်ဆိုတဲ့ဂါထာတွေအဲပြန်ရွတ်ဆိုခိုင်းမယ်တဲ့အဲ့တော့ဝေဘာကိုင်းတဲ့ကိုတော့ဟာဘေးအကုန်ပြီးပြောတယ်လောက်ကြည့်ကြာနာအဲ့တော့ဘယ်မေးမလဲကိုတော့လူပြည်မှာသာကြာတာနတ်ပြည်မှာဘာကြာသေးဘူးတဲ့ဘာလို့လဲစတုမာတဲ့နတ်သက်ကလူတို့ရဲ့အရေးအတွက်နဲ့အနှစ်၉သန်းရှိတယ်ဟုတ်လားဒီကအနှစ်50မှာဟိုကတရက်ပဲရှိတာအဲ့တော့ဟိုကအနှစ်50တောင်မကြသေးဘူးဘယ်မေ့မလဲကိုတော်ဟုတ်လားဘယ်မေ့မလဲဆိုတော့အဲ့ဒါနဲ့အခေါ်မခံတော့ဘူးအဲ့တော့ဘာပြောလဲဆိုတော့ဆရာတော်ဦးစိတ်တော်သာသူတူမကိုဒီကာတာတွေကြက်ခိုင်းမထားတော့ဘူးတဲ့ဒါကြောင့်နောက်ဆုံးသွားတယ်ပေါ့လေဟုတ်ကဲ့လားလူတွေတော့အရင်ထင်ကြီးသွားတာကောတုခလဘိက္ခုအုပ်အုပ်ကြက်ကြက်ဖြစ်စေသောယဟန်ကုကဘိက္ခုအံပွေတရေကိုဖြစ်စေသောယဟန်လောလဘိက္ခုလျက်ပေါ်လောလီသောယဟန်ဒီယဟန်၃မျိုးကိုမောဂပုရိသအလကားကောက်တင်လို့ဘုရားချုံးချတယ်မလောက်ကောင်လားမလောက်ကောင်အံပွေတရေဖြစ်အောင်မလောက်ကောင်လူတွေထင်ကြီးအောင်မလောက်ကောင်နော်ဒီလိုတရားဓမ္မကိုနားမလည်လဲအောင်လားသင်ပေးရတရားဓမ္မကိုနားမလည်လဲအောင်သင်ပေးနိုင်တယ်အဲ့တော့တထုံးပြီးတော့နောက်တထုံးထည့်မလို့ဟုတ်လား
နတ်ပြည်မှာမကြသေးဘူးဆိုတာလေဟုတ်ကဲ့လားနော်အဲ့တော့နောက်တစ်ထုံးကြတော့အခုသာနာတက္ကသိုလ်ကြီးဆောက်တယ်သာနာတက္ကသိုလ်ကြီးကိုဆရာတော်အာသုံခွန်ဆိုင်ဆောက်သွားတာပဲပြီးတဲ့အခါကျတော့ပရိညင်3ချက်တောင်းတယ်အဲ့သာနာတက္ကသိုလ်မှာနာဂချုပ်လုပ်တဲ့ပုဂ္ဂိုလ်အစားဆုံးပုဂ္ဂိုလ်ကဘုန်းကြီးတို့ဒီသင်္ဍန်းသားပဲဘုန်းကြီးတို့မိတ်ဆွေပဲဥတီလောကခုပြန်တော်မူသွားပြီသမိုင်းမှာဒီအဖွဲ့အစည်းအနေနဲ့သင်္ဍန်းတွေဖွင့်နေတယ်ဥတီလောကတို့ဦးဆောင်အဲ့ဒါသူရှိရာဒီစကားကြားအဲ့ဒီအဆောင်ကြီးပေါ်မှာရုပ်ရင်ကြံတန်းနဲ့အာဘမသိအောင်တဲ့တယ်ပြောတော့ဒကမနဲ့မနှီးနှောအောင်အာမခံရမယ်နောက်တစ်ခုဘာအာမခံနာဂကျုပ်အဖြစ်နဲ့နိုင်ငံသားကိုမသွားပါဘူးလို့အာမခံဒါလေးနည်းနည်းချက်မယ်နော်အခုကတော့နိုင်ငံသားပြန်မှဘုန်းကြီးလူတော့အထင်ကြီးတာ우အားကြောင့်ဘုန်းကြီးကလည်းပဲနိုင်ငံသားမှာဟုတ်လားတကယ်နိုင်ငံကြီးကအဓိကပဲငါလည်းသွားမယ်ငါအတွက်မဟုတ်ပါဘူးဒီအဖွဲ့ကြီးကိုဟုတ်လားရှင်လူရဟန်းအားကြအောင်လို့နော်အဲ့တော့နိုင်ငံသားကိုမသွားဘူးလို့အာမခံနောက်တစ်ခုကဒီတက္ကသိုလ်ကြီးမှာပြောချင်တာဒါပဲဒီတက္ကသိုလ်ကြီးမှာဗုဒ္ဓဘာသာလွဲလို့တခြားဘာသာကိုမသင်ရဘူးသောတာဘေကလင်နာဂရီစသည်ဖြင့်အင်္ဂလိပ်ပြင်သစ်ဟုတ်လားနားမလည်လည်အောင်ရှင်းပေးနိုင်တယ်ဒီစကားတွေနဲ့ပြန်ရမှာတော့ဗုဒ္ဓဘာသာပဲအဲ့တော့ပြောလို့တာကခုတထုံးကတရားတော်ကိုနားမလည်လည်အောင်သာပြင်ပေးရမယ်ဥဩဒီယမလောက်ရဘူးရုပ်ရုပ်မလောက်ရဘူးဒါယဟန်ကောင်းတော့အလုံးမဟုတ်ဘူးဒါလေးတွေသဘောပေါက်ထားပါအဲ့တော့နတ်ပြည်မှာသာနာမကုန်သေးတော့လူမင်းပုံကြီးနတ်မင်းမနေနိုင်ဆိုတဲ့ဇကာအစင်လာတိုင်းပေါ့ဟုတ်လားတကြမင်းမနေနိုင်တော့ဘူးဘန္ဓုကပလာမြတ်ကြောက်ဖြာကတင်းမာတော့အချင်းရဘူးပြတကြမင်းထိုင်နေကြကပလာကြီးကဒီမြတ်ကြောက်ဖြာကြီးဟန်လူပြိုကြီးလိုက်တဲ့အခါကျတော့ဒီသုံးစုသောလူ900တစု5တစုသုံးစုရဲ့စန္ဒပြင်းပြလွန်းတော့အဖိုးရောင်ဆောင်းပြီးတော့ပထမလူတစုကိုတူတူပြောတော့ဖျားပါဟောသွားတယ်အနိစ္စဟောသွားတယ်လိုက်ဆိုလိုက်တပ်ပေသင်္ခါရာအနိစ္စအပြည့်စုံတာပဲနော်ဒါဟောသွားတယ်ဒါဓမ္မပဌာပါဠိတော်မှာလာတာပဲနော်ဟိုစာအလကားစာတွေမကြည့်ရဘူးဖျားဟောကြည့်ရတယ်ဖျားဟောကြည့်ရတယ်ဖျားဟောကိုနိုင်မဲ့ဟာမျိုးကြည့်ရတယ်ဓမ္မပဌာပါဠိတော်မြန်မာပြန်နေရှိတာပဲမြန်မာလည်းဒီခေတ်ပောက်ကရရေးတာမကြည့်ရဘူးရှေ့ရှေ့ဆရာတော်ကြီးရေးတာဟုတ်လားရှိတယ်အဲ့တော့အကုန်လုံးမကြည့်နိုင်တကွင်းတစ်ခွက်ဟိုကြည့်ဒီကြည့်ကြည့်တို့ကြည့်ရအဲစာမကြည့်ချင်လို့ရှိရင်မာတိကာကြည့်ရတယ်မာတိကာရှောက်ကြည့်လိုက်ရင်ငါဒါလေးငါဖတ်ချင်လိုက်တာဆိုလမ်းဖတ်တော့တာပဲအလကားကြီးမနေရဘူးနော်အဲ့တော့နောက်တစ်စုကြတော့ဆိုသဗ္ဗေသင်္ခါရာသဗ္ဗေသင်္ခါရာဒုက္ခဒုက္ခနောက်တစ်စုကြတော့သဗ္ဗေဓမ္မာအနတ္တာအဲ့ဒီ၃ခု၃ခုကိုပြောလိုက်တာ၃စုကိုပြောလိုက်တာဒါဖျားစကားအစ်စ်ပဲဆိုပြီးတော့ယင်တသိမ်မတိန်အဲ့ဒါပဲယူဆိုနေတယ်အဓိပ္ပာယ်နားမလဲဘူးအဓိပ္ပာယ်လုံးဝမနားမလဲဘူးဒါအဖိုးအိုပေးတာပဲတကြီးရွယ်ကြီးပေးတာပဲကြားမင်းမှန်ပဲသိမလဲဟုတ်ကဲ့လားပဲသိမလဲအဲ့တို့တော့ပြောတာနောက်ဆုံးနောက်ဆုံးဒီဖျားလက်ထက်ကြတော့အဲ့ဒီ903စုလုံးယဟန္တာတွေလားဖြစ်တယ်အဲ့ဒီယဟန္တာတွေမှာပါဠိတော်မှာအပါဒံပါဠိတော်ဆိုရှိတယ်အပါရံဆာမိမိနောက်ကြောင်းကိုပြန်ပြန်ပြောတာလူတွေလည်းပဲတဦးနဲ့တဦးမိတ်ဆွေကောင်းဖြစ်လာရင်ကိုယ့်အကြောင်းလေးတွေကိုပြောကျင်တယ်ဟုတ်လားအဲကိုယ့်ကောင်းဆောင်အကြောင်းမကောင်းဆောင်အကြောင်းလေးတွေပြောလဲရမှာပဲစိတ်ထဲပေါ်ရလို့ဟုတ်လားအဲယဟန္တာတွေပြန်ဟောတာပြန်ဟောတော့ဘယ်လိုဟောလဲဆိုတော့သူတို့လေးကဒုက္ခတိန်နာပြီးဇာနာမိအနိစ္စဒုက္ခအနတ္တဒီ၃ချက်ကိုရွတ်ဆိုတဲ့အခါဆက်ပြီးတော့ဘဝပေါင်းများစွာကျင်လေရတယ်အဲ့ဒီဘဝပေါင်းများစွာမှာလူပြည်နဲ့နတ်ပြည်ပဲကူးနေတယ်ဟုတ်လားလူပြောက်တယ်လဲလူသူတော်ကောင်းတွေတွေ့ရတယ်နတ်ပြောက်တယ်လဲနတ်ဓမ္မခရိကတွေတွေ့ရတယ်ဒီလိုအခုယန္နာဖြစ်သည့်ဒီဒီဖျားနှစ်စုရဲ့ကြားထဲမှာမရင်နဲ့မတတ်နိုင်သောဘဝပေါင်းများစွာမှာအပေ၄ပါးသို့ကြာရောက်ခဲ့တယ်လို့မရှိဘူးတဲ့တကြိမ်မှအပေ၄ပါးမကြာခဲ့ဘူးတဲ့အဲ့တော့အနိစ္စဒုက္ခအနတ္တရဲ့တတိယအဲ့ဒီလောက်အခုတရားထုတ်တဲ့တရားထုတ်တဲ့အနိစ္စဒုက္ခအနတ္တပါဘူးဟုတ်ကဲ့လားဖလန်ကလေးဝင်တဲ့ကလေးမှတ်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 နော်ဓမ္မတန်မှတ်ပြီးတော့အဲ့
တထိုင်နဲ့ထိုင်ပြီးတော့ငိမ့်နေပြီအေးနေပြီငိမ့်နေပြီဒါမဲ့လုံးလုံးဖို့လုံးလုံးနိဗ္ဗာန်လုံးလုံးတဲ့အဲ့တော့မနေ့ကစာအုပ်ဖတ်ပြပြီနော်ပရမတ္ထဓမ္မမဟုတ်ဒီထွက်တဲ့ဝင်တဲ့ငိမ့်သွားတာဟာပရမတ္ထဓမ္မမဟုတ်ပရမတ္ထဓမ္မကဘာတွေလဲစေစေတဝေယောနိဗ္ဗာန်အဲ့နိဗ္ဗာန်မဟုတ်ဘူးပြောတာအဲ့တော့တရားစစ်တရားမှန်ရဖို့တော်တော်ခဲရင်းတယ်နော်ဒကာဓမ္မတွေကုသိုလ်ကောင်းတယ်ဘုန်းကြီးတို့ဖျားဟောကလွယ်လို့ပါမဟုတ်ဘူးတော့ဟုတ်လားနားလည်နေမဲ့ဟာလေးတော့ဟပ်ပြရတော့ဒီလိုဖတ်တဲ့ဝင်သက်ကတကယ်ငြိမ့်တော့တကယ်မရှိတော့တာတော့မဟုတ်ဘူးတော့ရှိကရှိနေတယ်ပိန်မွေးလွန်းလို့အသည့်နဲ့တတိယနှုတ်လို့မထင်တာတဲ့ဟုတ်ကဲ့လားအဲ့ဒါကိုအဲ့ဒီမှာလမ်းဆုံးနေတယ်ဘယ်နည်းသွားအတော့အတော့အဲ့ဒီမှာလမ်းဆုံးနေတယ်မှန်ရင်သမထပဲရှိသေးတယ်ဥပ္ပနာမတည့်ရသေးဘူးဟုတ်ကဲ့လားမနေ့ကတက်နီးတွေပြောခဲ့ပြီလေတရားထိုင်တဲ့ပုဂ္ဂိုလ်တွေကိုနော်နောက်လည်းထပ်ထပ်ပြောမှာပါအဲ့တော့ဆိုအောင်ဆိုလေးတွေနော်ဥပ္ပန္နတရားနှလုံးသွင်းရှုစင်ကျင်နည်းလေးတွေအဲ့ဒါထပ်တဲ့ဆိုနောက်တော့အနှစ်သာရအဓိပ္ပာယ်ကိုကောင်းစွာသက်ဝင်လာတော့မှအာယုန်ထဲမှာအယံကြည်လင်းနေတော့တာပဲဟုတ်ရဲ့လားဘုန်းကြီးတို့သိသဘောကြတယ်ဆိုခတ်သိန်းကုန်ရှိတဲ့တရားကစိတ်စသိယောနိဗ္ဗာန်သာရှိပါသည်လိုချင်တာကနိဗ္ဗာန်နိဗ္ဗာန်ကိုလိုချင်ရင်စိတ်စတဲ့ရုပ်ကိုညာမြင်ထက်ထက်ကြည်ကြည်ညံ့ညံ့အနိစ္စဒုက္ခအနတ္တထောင်းထောင်းကြည်အောင်ရှုမြင်ပါမှနိဗ္ဗာန်ကိုရရှိရောက်ရှိနိုင်ပေသည်အဲ့တော့သင်္นานနှစ်90လောက်သင်လာခဲ့တာအခုဒီပြီးခဲ့တဲ့နှစ်ကမှဒီဆိုရိုးရတယ်ဒီဆိုရိုးကအချုပ်ပဲခုနကသာရကကိုပြန်ပြီးတော့ရင်စစ်လိုက်လို့ရှိရင်ဘာမှမသိဘဲနဲ့နေစာဒုက္ခနန္ဒအမြဲတမ်းရွတ်ဆိုလာခဲ့တာနော်နောက်ဆုံးရဟနာဖြစ်တဲ့ခါကျတော့ဒီတော့တွဲမှာအပေလေးပါမကြခဲ့ဘူးအဲ့တော့ဥပဒနာအပယ်မကြဘူးမကြဘူးဆိုတာအဲ့လိုစနစ်မှန်မှမကြတာခင်ဗျဟုတ်လားဒီလိုသွားတယ်အဲ့တော့အနိစ္စဒုက္ခအနတ္တကိုမပါဘူးဟုတ်လားအနိစ္စဒုက္ခအနတ္တသမတ္တနာညံသမတ္တနာညံပြီးမှဥရယပြညံကိုစိုက်ထားဥရယဖြစ်ဝေယပြက်နော်ဒါသာရကလေးပြောဟုတ်တယ်ချတယ်အမိမဲပေါ့လူလို့ဆိုရင်ဒီမှာရမ်းတင်တာတစ်ချိန်တစ်နှစ်ကြာသည်သုံးနှစ်လောက်ပဲရှိအောင်မယ်အာကိုတော်ကြီးတွေထောင်ထောင်မောင်းမောင်းကြီးတွေနဲ့ဘုံကြီးလိုက်တတ်တဲ့လွန်းလို့ဆက်နေနေမကောင်းဆိုအသိဝဲတတ်တာပဲအဲကိုတော်ကြီးတွေသူတို့ကြောင်းတိုက်သူတို့ရိတ်လာမှာအ ਨੇ ဆုံးလူ200ရှိတယ်ဒီမှာလာတက်တယ်ဒီမှာလာတက်တယ်လာတက်တော့သူတို့လောက်ပုံကိုယ်တွေများတဲ့အတွက်ဘုန်းကြီးကစိုင်းဝဲမေးတဲ့အခါကျတော့ဒါ16ချိန်ပြောတာပဲဝင်ပြေပါညံစမ်းမဟုတ်ဘူးအဓိကအချက်လက်တွေဒီအပြိသားလည်းပဲမှတ်မိရမယ်အပြင်ပြိသားလည်းပဲစူးစမ်းတဲ့ပြိသားလည်းသိသွားရမယ်နော်သိသွားရမယ်ဒါ16ချိန်ပြောတာပဲ16ချိန်ပြောတဲ့အခါမှာဟိုဘက်ကဆွန်းလာလာပြင်းတဲ့ဒကမသူကတရားသင်တယ်မတက်နိုင်ဘူးသူကကုမ္ပဏီဖွင့်ထားတာအယုတ်ရမ်းလုံးရတယ်ဒါနှိမ့်တိုင်းလာတာမဟုတ်ဘူးသူကသူ့အလှဲ့ကြလာရတယ်နှစ်ယောက်တစ်ယောက်ဘုရားမဝေယဝဆတမိဧခံမှုဒီဆိုးရကဆုံးမှာလူစိမ့်နေတချို့ကဧခံမဲ့လူမရှိဘူးအဲ့တော့အဲ့ဒီကမှတော့စောစောလာတယ်ဒီကပြောတာတွေကိုသူသူနာကြားတာပေါ့ဟုတ်လားဝင်းဖြေတယ်ဥဒါနာလာလျှောက်တယ်ဆရာတော်ရဲ့82မှတ်ရတယ်တဲ့အဲ့ဒီကမပါဠိတော်မရေးနိုင်ဘူးအဲ့လိုဟာတွေဖြေနိုင်တာနော်အဲဘုန်းကြီးတွေကြွေးထားတာဒကမတွေလောက်မရဘူးအဲ့ဒါအရိကိုတော်ကြီးတွေပါလို့အောက်ပါတို့ကိုအောက်ပါကခကိုသင်္ချာမျှတာပြခဲ့ပါသင်္ချာဆိုအရေးတုတ်ကလေးရေးရမှာကဖြစ်ခပြက်ကက25ခက25ပေါင်း90အဲ့ဒါကို10ချိန်မကပြောတာပဲဒီတိုင်းဖြေဒီတိုင်းဖြေကကြီးက9မှခကွေးက9မှ10မှဟဲ့လားတို့ခတ်တလဲပြောတာပဲအမှတလားကိုနောက်ဆုံး10လောက်ဆိုရင်ဒါမိကုန်းနေစင်ပြောနေပြီခလာတော့ကကြားတဲ့ဒကမဖြေနိုင်တယ်ကိုတော်ကြီးတွေမဖြေနိုင်ကာကြီး90ခါဝေး90ရေးသွားတယ်ဟုတ်ကဲ့လားဟောရန်နေကြတာကို
တယ်လီဖုန်းကမပြတ်ဘူးလေ။ဒါတယ်လီဖုန်းလက်မခံဘူးနော်။ဟုတ်လား။ဟမ်ဖုန်းလက်မခံဘူးနော်ဒီကိုတော်တွေဟုတ်။အဲပါလိုက်သိမ့်မယ်မတက်ချင်သေး။ဟုတ်ကဲ့လား။ညအားရပဲကလိနေတာပဲ။ပြန်ခိုင်းတဲ့အစားကြတော့မရဘူး။ပြန်ခိုင်းတဲ့အစားခဲရခဲစကိုမပြန်ခိုင်းပါဘူး။ဥမာနှစ်ဆောင်တွဲစာမျက်နှာဆက်ခွန်လှန်လိုက်။လှန်နှစ်ဆောင်တွဲစာမျက်နှာဆက်ခွန်။စာမျက်နှာဆက်ခွန်။နှစ်ဆောင်တွဲစာမျက်နှာဆက်ခွန်။ပထမကောလာအလဲကောင်းပါလိုက်ဆိုသက္ကုံဘိက္ခေဒုက္ခံသောတံဒုက္ခံဂာဏံဒုက္ခံဇိံဝါဒုက္ခကာယောဒုက္ခမနောဒုက္ခအဲ့ဒါကြက်ခိုင်းတာမရဘူးတန်ဃာတွေအများလုံးလို့ဒီနေ့ကြက်ခိုင်းတယ်နောက်တင်းပြန်ပြရတာဘူးဟုတ်လားဇီဝထာယီမှာတန်ဃာ340သွားထားတယ်တစ်လုံးကျော်ဒီတမောင်တစ်လုံးကျော်အဲ့မှာ TV ရှိတယ်အကြီးကြီးရထားတဲ့သုံးပါးရော TV ကြည့်နေတာပဲခေါင်းကြီးကသွားချောင်းကြည့်တဲ့ခါကျတော့ဘယ်လိုမှပြန်ခိုင်းလို့မရဘူးအားနဲ့ပယ်ဆားလိုက်တော့တယ်ကွတော့ဟုတ်လားနော်တန်ခါလာတိုင်းလက်မခံကျင်တော့အဲ့တော့ကိုတော်တရားဟောရရမယ်ဒါနဲ့ဒီဘုန်းကြီးတို့တိုင်းမှာလည်းပဲအဲ့ဒီဖြစ်ပြသမားရှိတာကိုသူကအမှတ်ပေးတယ်ကားကြီး50ခါဝေး50ကို100မှတ်ဆိုပေးထည့်လိုက်တယ်ဥဒါနာလာပြောတယ်ဘုန်းကြီးအဲ့လိုပဲတဲ့ဆရာတော်အဲ့လိုပဲတဲ့ဘုန်းကြီးဘာမှပြောပါဦးသီးခါဒါနဲ့ယင်းနေ့ပိုင်းကျတော့ဥဒါနာပြောတယ်အဲ့အပတ်ပေးတဲ့ကိုတော့ပတ်မပေးတဲ့ကိုလည်းပားပေးတာပဲဖြစ်ပျက်ကြီးပဲသူလည်းပဲမဖြေတဲ့ကိုတော့လည်းဖြစ်ပျက်နေပဲဟုတ်လားနော်ဘုန်းကြီးတော့ဘာမှပြောဘူးအဲသူတို့ချင်းရီးပြီးပြောနေကြတယ်ဟုတ်လားအဲ့တော့ဒကာဓမ္မတွေကိုဒီပလင်ကိုတက်ပြီးတော့ဟောဟောတတ်လို့ဟောတာဘုန်းကြီးကြိုက်ဘူးကရမကြိုက်ုံနဲ့ဟောတာမကြိုက်ဘူးတရားစစ်တရားမှန်တိုင်းဟောစီခြင်းပဲဟုတ်လားအဲ့တော့ကြက်ခိုင်းတဲ့အစာမရဘူးဆိုတော့အဟန်ဖုံးကလိနေတာဟုတ်လားကလိနေတာအဲ့ဒါဒီနှစ်တော့ပြောရအောင်ဒီနှစ်တော့အခုတနေ့ကို3သိန်းပြတ်ထားတယ်တလားဆို3 90ဘုန်းကြီးတို့တပားမရဘူးဒီမှာဆရာလုံးမှဒါမလုံးနိုင်တာထားပေါ့ယန္တိယာဝေးတနေ့ကိုသင်တန်းတစ်ကြိမ်တရားစခန်းတစ်ကြိမ်ဖွင့်နေကိုတော့အမသူမြလေးနဲ့သူလိုချင်တယ်9ယောက်ရရ10ယောက်ရရမလုပ်ဘူးမလုပ်ဘူးဘုန်းကြီးတို့မှဟိုဈေးတွက်တွက်ရင်အရင်ရှုံးတာပဲဒါလေးမင်းရှာမယ်သူတို့ဟုတ်ငါလာအဲ့ဒါသတိထားတယ်လူတွေနဲ့ဘုန်းကြီးတွေနဲ့တရားတရားရင်กว่าတယ်ဘုန်းကြီးတွေကတက်ဖို့အောင်တက်တယ်ဟောဖို့ပြောဖို့တက်တယ်ဒကာရမကတကယ်ကိုပါဠိတော်တိုင်းကြိုက်အောင်သင်ပေးနိုင်တယ်ဆိုပြီးတော့တက်ကြတာများတယ်အဲ့တော့ခုစက္ကုံဘိကွေဒုက္ခံဆိုတဲ့အပိုက်အဲ့ဒါပါဠိတော်ပရိယပထမပပฏิပတ်ကျင့်တော်မယ်ပฏิပတ်ကျင့်တော်စင်ကျင်ရမယ်တရားဆိုတာစင်ကျင်တဲ့အခါကျတော့ငါတဏ္ဍာမှာသက္ကုပ္ပတရအကြည်တထင်ရှားရှိမရှိဒီလိုစင်ကျင်လိုက်လို့ရှိရင်အကယ်၍သက္ကုပ္ပတရအကြည်တလုံးဝမရှိဘူးဆိုရင်လုံးဝမဖြစ်ပေါ်ဆိုရင်မြင်စရာတွေမမြင်နိုင်ဘူးတော့မြင်စရာတွေဆိုတဲ့ဒီရူပါယုံတွေလားထင်တာမြင်စရာတွေမြင်တာသက္ကုပ္ပတရအကြည်တထင်ရှားရှိလို့ပဲဘလို့ဆင်ញံလိုက်ရင်ဆင်ញံမှာများရင်သုဘ္ဗရအကြည်ဓာတ်ကိုဖြင်းလို့အဲ့ဒါတတိနဲ့အောက်မြရတယ်တတိဆိုတာမှတ်ထားမဟုတ်ဘူးနော်ဒီခါမှာပညာရောမပါဘူးလားဆိုပါတယ်ပါလို့ပညာမပြတ်ထားဘူးပညာကောင်းမဆောင်ဘူးတတိကောင်းဆောင်တယ်ဒီလိုအဲ့တော့သုဘ္ဗရအကြည်ဓာတ်ကညခါပို့ဆုံးယူလိုက်သွားတဲ့အခါမှာဝင်းငနဲ့ဝင်းနဲ့မျိုးနဲ့ဂျားထဲမှာပြတ်ပြတ်သွားတယ်ထို့တူပဲယုတ်တရားဆိုရင်တင်္ကဒတရားတင်္ကဒတရားဆိုရင်လက္ခဏာ၃ပါးရှိရတယ်။ဘာလဲ?ဥပလက္ခဏာ၊ထီလက္ခဏာ၊ဘင်လက္ခဏာ။ဟုတ်လား။ဘင်းကြတာပြက်ပြက်သွား။ဒါလို့အဖြစ်ပြဉာဏ်ဆန်လုံးလို့ तू ကတသမတ်ထက်လို့ထင်းနေရတယ်။ဘယ်ခါမျက်လွှာဖွင့်ကြည့်ကြည့်မြင်နေရတယ်လို့။အဲ့ဒါဒီဖျားရှင်မိနဲ့လည်းတူတာပဲ။ရင်းနှံစီမိခွဲ့နဲ့လည်းတူတာပဲ။ဒါဖျားရှင်ပေးတဲ့ဥပမာပဲ။ပတိဘောဝိယဆိုပြီးတော့တရားထာပြီးနာမပတိဘောဝိယစီမီလျံကဲ့သို့စီမီလျာဟာရင်းနှံစီမီးတောက်ဆိုပါရှေ့တော်တော်ဘုန်းကြီးတို့ရင်းနှံစီသုံးရတာဟုတ်ဟဲ့လားနေဝင်မီးလက်စီးပွားတက်နေဝင်မီးငိမ့်စီးပွားထိတ်ဒီလိုဆိုလေးတယ်နေဝင်နာနဲ့တမနဲ့မီးမီးတိုင်းလေးထွင်းလိုက်တယ်အဲ့ရခင်းထားလိုက်တယ်ပြပြမှုတ်ထားလိုက်တယ်အဲ့ဒါနေဝင်မီးလက်ဟုတ်ကဲ့လားစီးပွားတက်နေဝင်မီးငိမ့်အဲ့ရခင်းပြီးတာနဲ့ပြမှုတ်ထားလိုက်တယ်တော့ဘာလို့လဲမှောင်ထဲမှာသိညိုသူခွဲနေကြတာပဲရှေ့လူကြီးတွေကသင်းညိုဟာသင်းညိုဆိုတာဒါတွေပဲဟုတ်လားအဲ့တော့တရားစကားပဲပြောကြတာပဲသူအိမ်ကရင်စုပြီးတော့ဒ
kilo. Era di selias di mitau milian di tetan net tetamat hesi de daya lalu senza senjini de kajara. Si kaunye misai kaunye utau tapi di milian ha tetamat hesi milian taku bina taku. Alian sen lo tetan net sen ni de. Okay lah. Alian ngah mian san lo tetan net sen ni de. Makaran, AC karen, DC karen. Di negu bangun ada mita tau. Alih yang boleh. Dah desirasi inarai, la. Di lihat sih dia desirasi inarai. Si lihat sih, naul lihat sih mau, naul lihat sih, si lihat sih mau terlalu, la. Lim yang lono, cuma mita terdapat lim ni deh. Di telinga lim ni dah, la. Alih yang ngoga dah guna dah ber, dah jauh dia ber. Terus ubat ibe ne, jungin dua ramai. Hello, di mimi tanah masih ada segudra jida kalau ber, tetapi ne, tetenya teni dah mahuku. Teku biru mana teku, la. Dilo sebab jauh tinja naayu biru, di daya ha, mang belu, tadi ne awam biru, pinya nyane susan lai do, oh, ni sah doka, nada daya be, eh, lekana itu mah tin lai do mah, era, ubat nafsi dua la, seuzwa, prinya sekangu wenya, prinya sura pencara, prinya sura panu la le, pencara, bayar la le, temasa jaya, so, tangko meni dang, dokang. Perinya yang di mebekwe, boleh nana tu dedu demi tu, sekarang udah badi, nyanang udah badi, pinya udah badi, wisa udah badi, alaga udah badi. Sese sahaja ni, sese tu orang siapa dalam negeri ni, ye dalam sahaja ni jalan. Perinya sekarang tu seujuah tayaran, seujuah wenyaran lalu ye de, kena. Aku dia sekarang surah seorang apa sihbu, seorang apa sihbu. Aku ini langsir lau bersih di de. Tuduh kau perinya sih, bayar salai leh mesti ibu. Kau dia sekarang ni juara juara, nan lupa. Mak di tina apa dia? Tina mana melaku? Dia tinggal lu, mukau ni bayar lau de. Jadi dia ada, dia ramai dia ada, kena. Nasi no, aku kau boleh ikhyan. Khabaro, kalau perinya sekarang sudah di tingkat dah tiada ni kan, tak kuat atau tiada tu, tiri jaja, tadi ni, awam he, biro, niannya pencara tu perinya lalu kuar, kalau ubanah cegah macam si dia, ubanam hobiu, kan? Macam tu kan ada, lomjak tu, pangang sura mah ubatna, tematna niang jama ubatna, dan sejujurnya, nangyuk tak kuat tu, kan? Kuat tu di mana? Terani ya, nana yuk dekuk gugu tiang siwa, tiang siwa nanti sekutara cida di yuk dia yuk dia, dah utar dia siwa mana, utar le awam ya mana siwa sura, utar le terlalu dua mana, awam dia sura, kena yuk dia yuk dia, ah di yuk dia ha, kanda kanda, apa kanda le, rubah kanda, eram ni dong dah kaga adui mana cimang keribang ngarang lauk si telu, ngarang di jam mabu no diga diga, ni ana ubiora. Mianah ubiora. Nah, pelajaran jadi, ingat tu bayar ekaga ni bama. Ninyang temu badami. Di dia ni dek, di nanti dia, yau dia ni dek. Mianet dia aku ngapian, madui dek bulu. Tapi ni dah nyang simpan dek. Long, swangong gongzi ni nih pelajaran. Nanti dia, yau dia dek. Mianet dia aku ngap, madui dek bulu ubiora cair. Tapi mian ni ye, kala, nongda aku ubama timbia bangso, ubama yabi na dugra dek. Teku tu. Nanti jenis orang, nanti biar lumia, nanti mulu rubio cair. Alam mianna, alam mianna dia ha adoshe nemin si mula. Sekutra ajira ha adoshe nemin si mula. Hongela tuar rubah kanda, bahkan ale. Eri rubah kanda mah adoshe nemin mesi tuh. Sila gangka si mula. Eri kanda aku shua mah nisa do kanda dah. Di sila gangka si dek kanda shua ni ada apa ni bi? Pinya apa ni bi? Shua luai ni bi? Hala. Tapi ubah na sepuh tu ye jira. Kudo sema. Ajau senjir mah, ajau senjir lelu pun jadi senjir arali, okelah, nak senjir arah. Ajau dia ni, tapi niat ni le. Dan luar arah dia ni ada isi le. No, pelu mah tawin si le, so pun itu mah tawin si. Tegar mah nama le lah, tegar mah dia si dia mah meyar lah, pun ini mah tawin si, okelah. Tegar mah mah tawin mesi bu, tegar mah meyar beka, okelah. Bama luar dia mesi bu. Pun itu dorong anggur dua le, dibi tegar mah hari bu, okelah. Di sekeliling no mah biasa bu. Naruh poin lima kanai mu, kan? Kupian sian lah.
လေးကသတိလစ်သွားတာနော်အာလှူလိုက်ကြတာခြိုက်ခွဲရောပိုးပါတယ်ငွေတွေဟုတ်လားအဲ့လောက်ကိုပဲနော်တရားဓမ္မဘက်ကဘာမှမလုပ်ပြန်ပေးတဲ့အခါကျတော့ဘာပြန်ပေးလဲလူချင်းတန်းညာဟောတာပြောတာပဲအကြီးညိုခံညာပြောတာဆိုတာပဲဆက်ဆံတာပဲအဲဒါနဲ့အလှခံပွဲကြီးတွေကောင်းတာပဲအေးဒါလေးသာရကပြောမယ်အဲရေတပ်ဖို့ကျုပ်ဥမောင်မောင်နဲ့ဒူးတယ်ဥပ္ပကြီးကိုအိမ်မှာရားငယ်ဘွားကနေတိုင်းလို့ဆုံးတယ်ဆိုတော့ဥမောင်မောင်ဘာပြောလဲဆိုတော့ဥပဇင်းဥပနာကိုတောက်အောင်သင်လမ်းမှာတပည့်တော်ဘက်ကမင်းကိုသီးပေါ်တယ်ပြဲသီးပေါ်တယ်အချောဆုံးကိုကြောင်းပုတ်ဟဟဲ့လားစောစီစီပုတ်ဟဟဲ့လားဒီလိုအာမင်းဒွင်းသီးပေါ်ရင်လည်းပဲအင်းကစားဖို့မတွေ့သေးဘူးကြောင်းလည်းပုတ်ဟကောင်းတာကိုပုတ်ဟအကောင်းနေရွေးပို့တာဖရားလေပြောရဘက်ကဆုံးလည်းဆုံးမှုပုတ်ဟဟိုတော့မှကြတော့လေသမားတွေကဆုံးမှုပို့ကြတယ်လေကျောင်းမဘုန်းကြီးတပါးတည်းမလို့ပုံလို့ပဲအဲ့ဒါပုံနာဒီခေတ်ကြတော့သရတရားပြတ်ထားလေးပြီးပြောမယ်နော်အဲ့ဒါအနတ္တသမားတွေသရတရားပြတ်ထားဝိပဿနာကြာလောက်တယ်လို့ကမပြတ်ဘူးဟုတ်လားအနတ္တဘောက်ကြီးတွေပြတ်ထားအာဘုန်းကြီးကတပါးတည်းနေတာပဲတဲ့ဘာလို့ဆုံးတော့အသုံးလုံးအိပ်ဖို့ပါပါလဲတဲ့ဟုတ်ကဲ့လားဘုန်းကြီးကတပါးတည်းနေတာပဲတဲ့စားလောက်ပြီးတာပဲတဲ့ဘုန်းကြီးဘာပူစရာရှိတာမှလို့ပဲဩအဲ့ဘုန်းကြီးကတော့ဘာမပြောပါဘူးစိတ်ထဲမှာအခုပြောမယ်မြတ်စွာဘုရားကတပါးတည်းပဲတဆူတည်းပဲခုပြိဋိဘံဆန်းသွားပြီမရှိတော့ဘူးတကဘာလုံးဘုရားကြည်ညိုတဲ့ပုဂ္ဂိုလ်တွေဆွတ်တော့တင်တယ်ဘုရားကစားမှမစားပဲဆိုသူတယောက်တည်းမတင်တော့ရောဘုရားကယော့သွားမှလားလို့သူပဲကုသိုလ်မရယုံဘောဟုတ်တယ်မဟုတ်လားတတော်ထင်ရှားဘုရားကိုယေစုပြီးဆွတ်တော့တင်တာစားမှမစားပဲပဲအများတင်နေတာစားလည်းပဲငါလှူစရာမလိုတော့ဘူးဟဲ့လားလူကသူစီအောင်လို့ဆိုသူပဲကုသိုလ်မရယုံပေါ့ဘုရားကယော့သွားမှာလားလို့ဟုတ်ကဲ့လားကိုမလို့ရင်ကိုကုသိုလ်မရယုံပဲအဲ့လိုသရတရားပြတ်တဲ့ပုဂ္ဂိုလ်တွေဟာဘလူတွေလဲဆိုအနတ္တဘောက်ကြီးတွေတော့သတိထားပါနော်အဲ့တော့ပြောလို့ဒါမဆုံးနိုင်ရဘူးကုသိုလ်အရာမှာမဆုံးနိုင်ရဘူးဟဲ့လားဘုန်းကြီးတို့တရားတော်တွေမဆုံးနိုင်ဘူးဘုန်းကြီးတစ်သက်လုံးဟဲ့လားအနည်း40 40ကျော်ကျော်တပိတ်ပိုက်ပြီးတော့ဒီသင်တန်းကိုပို့ချလာတာဟာအခုတရားမလေးတကယ်ကိုပဲလားအဲ့တော့ဟိုချီကျူးကနေပါတော့ဘုန်းကြီးကမပွင့်တတ်ဘူးလေအဲ့တော့ပြောတာတရားဓမ္မဘက်ကဘာမှမလို့ဘုန်းကြီးတို့ဘက်ကတရားစစ်တရားမှပြနိုင်အောင်စူးစမ်းရမယ်ပြနိုင်အောင်စူးစမ်းရမယ်ပြနိုင်ချိန်ပြမယ်နော်စောစောပြောသွားပြီနော်ထွက်တဲ့ဝင်တဲ့ငိမ့်နေတာကိုမက်လိုလိုဖိုလိုလိုနဲ့ရပ်သွားတယ်ဒါနဲ့တင်းတိမ်တယ်မှန်ရင်သမထပဲရှိသေးတယ်ဝိပဿနာမတည့်ရသေးဘူးဝိပဿနာတက်တဲ့ခါကျတော့ပညာစကားဝင်လိုက်တယ်ဒါစကုပ္ပတရာအကြည်ဓာတ်ယုတ်တရားယုတ်တရားဒါပဲအောင်းမိနေရတယ်ဒါပဲနှုံသွင်းနေရတယ်ရှင်းမတရားတယ်ဒီယုတ်တရားဟာခန္ဓာခန္ဓာနော်ဘာခန္ဓာလဲရူပခန္ဓာနော်အာဒီယုတ်တရားဟာတန္တရာတန္တရာဘယ်ဘဝရရစက္ကူရတတ်တဲ့ပုဂ္ဂိုလ်တိုင်းဒီတရားတွေဖြစ်တာပဲဒါကိုတန္တရာတန္တရာပုထုဇဉ်လူပြိုင်နားလဲတာကလူနာပြမပုဂ္ဂိုလ်တ attva ကိုကျက်ငှက်ဘဲဝဲနော်ဒါတွေဘဝများစွာကျင်လင်းတဲ့တန္တရာမှန်မှန်လဲဒါအန္တပုထုစေတို့ရဲ့အမြင်အန္တအကံဟုတ်လားပုထုများတယ်ဇင်ဖြစ်တယ်အကံတရားများများဖြစ်တာဒါစိတ်ပဲဒါစိတ်လေးပဲရုပ်ပဲလို့တခုခုသောတရားကိုမရှုမမြင်တာကိုအကံခေါ်တယ်ဟုတ်လားအကံခေါ်တယ်နော်အန္တပုရုဇဉ်ခေါ်တယ်အဲ့ဒီအန္တပုရုဇဉ်တို့ရဲ့မြင်တဲ့တန်တရာအများပြောမှန်တယ်တရားသဘောမှာတော့ဒီစိတ်စိတ်လေးရုပ်တွေကိုတန်တရာခေါ်တယ်ခင်ဗျာဘယ်ဘုံရောက်ရောက်ဘယ်ဘဝရောက်ရောက်အယုတ်အလတ်အမြတ်မရွေးဒီစိတ်စရုံနဲ့ချောင်ကွင်းပြီးတော့ပုဂ္ဂိုလ်တ attva ဖြစ်လို့ရမလားပုဂ္ဂိုလ်တ attva ကိုတန်ត្រာခေါ်တာလားစိတ်စရုံကိုတန်ត្រာခေါ်တာလားတန်ត្រာဘယ်ရင်းမှန်းကိုမသိတာအဲဘယ်ရင်းမှန်းမသိတာလဲပဲအဲလူရတ္တနဲ့ခါလိုက်ဆိုတန်ត្រာကိုဆင်းရဲမှထွမြောက်ပါလို့ဤခွင်းချပေးလာလို့ဆိုရတယ်တန်ត្រာကိုတိကျမသိဘူးအဲ့ဒါဒကာရမမသိတာဒကာရမမှာအပြစ်မရှိဘူးကိုတော်ကြီးမှာအပြစ်ရှိတယ်ဟုတ်ကဲ့လားနော်ဒကာရမကမုံမြင်းများလှူတာဘုမကူမျက်မှောက်ပြပြန်တခါကြီးဥဆိုးဝင်းတို့ဆုံးဘုမပြတ်ဘူးခမညာစနေတုန်းလည်းဒီမှာဖုံးပေးတယ်ကျောင်းမသွားပဲရေခဲတရတဲ့ထည့်ထားတယ်ဟင်းရောပါရောဟဲ့လားညတော့စားတာပေါ့ဗျာမနေ့ကျရင်စားလိုက်စားမယ်ဆိုတဲ့ကမနေ့ကျတော့သိပ်မစားနိုင်တော့အဲ့ဒါဟင်းရင်လေးပါတော့အချောက်တိုက်ဆိုစားရပြန်ရအသက်ကြီးလာဟင်းရင်လေးပါတော့ဘိပင်ဟာမနိုင်တော့ဘူးအဲဟင်းရင်နဲ့ပဲဘုံဘလုံးလေးစားပြီးတော့မျောစာနေသွားဟဲ့လားကုသိုလ်ကမပြတ်ဘူးအဖိုးကြီးမှမစားပဲမပို့ဘူးအဲ့လိုမဟုတ်ဘူးဟိုလည်းအကုန်လုံးသူတို့ကိုယ်တိုင်ထည့်ကြတာပါပဲရေကက်တာတယ်နော်အဲ့ဒီလိုအဲ့တော့ပြောလို့တာကမစားလို့မပို့ဘူးဆိုသူကုသိုလ်မရရုံပေါ့သူနိဗ္ဗာန်ကိုပြည့်ရုံပေါ့ဟုတ်လားနိဗ္ဗာန်ကိုပြည့်လို့ရှိရင်အပေတကားမပိတ်ဘူးလို့သဘောပေါက်တာ
And a go to go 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 มันไหนฉิ่งได้บ่กูတော့บ่ดีอยู่พญาก็ปาลีတော့ဟုတ်แก่ล่ะบ่ဟုတ်ฮู้ล่ะครับบ่ฮู้ได้ก็ตะคายอลีเจตวาลงโลชินดาอาตมะฤทุงงานนี่ดาเวดาตานาเป็ดจ้องเวตานากวยจ้องเวเตียสิเตียมาพญาสกาซิซิมัมมันทุงงานเยเนาะตานาอดุ่นฉีจ้องเวดาไหนฉิ่งยาครับไหนฉิ่งโลไม่อยากดูตัวเรชาเรอุเวสิที่อย่างตัวโลเบร้อมาตุยมาบ่ปูโลเตียสิเตียมางากูปาลีတော့เปียนซู สักขุมเบกเวทุกขังอะไรอิสัตติกะทุกขะทุกข์ลุอกัญญาฉะไลสาจิบามะเนาะสักุโซรากอิสัตติกะมาชื่อดาหมอล่ะนะล่ะอิสัตติกะทุกขะทุกข์สักขุมเบกเวอนิจจังสระอิสัตติกะอนิจจะทุกข์สักขุมเบกเวอนัตตาหลุขอรออิสัตติกะอนัตตะทุกข์ดาตันยุคปาลีတော့ล่ะสาจิบามะเนาะมะหมาอูชื่อเสียรออีเตีย ဘုန်းကြီးတို့တွေ့လိုက်လို့ရှိရင်သောတိကမင်းဝိပါဒနာလောက်တာတန်ယုတ်ပါလိတော့ကြီးกว่าကြီးပါတယ်ဖုရားဟုတ်လားအဲ့ဒါတန်ယုတ်ပါလိတော့ပဲအဲ့တော့ပရိယတ်နဲ့ใกล้ကြီးပฏิပတ်ကိုတက်တက်ခါကျတော့တက်ပုံတိုင်းနဲ့ဒါစကုပ္ပဒရာအကြည်ဒအကြည်ဒအကြည်ဒဒါခန္ဓာခန္ဓာဒါသန္တရာဒါဝုစင်ရဲ့ဒါဝုစင်ရဲ့ဟုတ်လားဒီတရားအနိစ္စအနိစ္စအနိစ္စဒုက္ခဒုက္ခအနတ္တနတ္တစကုပ္ပဒရာအ
နာအဲ့ဒါပฏิပတ်ပဲအဲ့ဒါတရားဘယ်မှာလဲဒီခန္ဓာမှာရှင်းတော့ဘုန်းကြီးကတိတိခွာမပြောနိုင်ဘုန်းကြီးတို့ပေါင်းတဲ့ဘုရားပင်ကဆိုရှိတယ်ဘုရားပင်ကကိုရင်လေးဖြစ်တဲ့နေရာဥပ္ပူကြီးဆိုတာတရားစကားအာရုံပြောတယ်တမိရောက်ခါအရင်ငယ်ငယ်ချင်းသူရောက်ခါအမြဲတမ်းဖူးတဲ့နေရာတွေရှောက်သွားတယ်အဲ့ဒီချိန်ကတော့ဝါဒနာတောင်းမထွန်းကားသေးဘူးခင်ဗျာဘုန်းကြီးတို့ငငယ်ရတော့ဘုန်းကြီးတို့ပဲဝင်လေဘုဒ္ဓထွက်လေနမောနဲ့စာရတယ်ဟုတ်လားအဲမာစီတိုက်တယ်တော့ပေါ်တော့ပေါ်နဲသေးတယ်နဲသေးတယ်နော်အဲ့ဒါသူတို့ချင်းတရားစကားညင်းတဲ့အခါကျတော့ဥပ္ပူကြီးကသူရောက်ပါပါမင်းတရားရှာလို့တွေ့ဘူးလားလဲမတွေ့သေးဘူးလဲမင်းလောက်ကောက်တစ်သက်လုံးတွေ့မှာမဟုတ်ဘူးတဲ့ဒီသွားဟိုသွားနေတယ်အဲဒီသွားဟိုသွားနေတစ်သက်လုံးမတွေ့ဘူးမိမိတဏ္ဍာမှာထင်ရှားရှိတဲ့တရားကိုလှုပ်ပြီးတော့ရှားနေတာလေစကုသောတ္တကဏ္ဍအစိမ်ကဘယ်မှာရှိတာလဲမိမိတဏ္ဍာမှာထင်ရှားမရှိဘူးလားနောက်ဘုရားရှင်ကအစ္စတိကဟုတ်ကဲ့လားဣဇာတိကအနိစ္စသုတ်ဣဇာတိကဒုက္ခသုတ်ဣဇာတိကအနတ္တသုတ်ဒီဖျားစကားအတိုင်းမထင်ထင်အောင်ရှုတာဟာဘယ်မှာသွားရှုရမှာလဲဘယ်သွားရှာရမှာလဲဟုတ်ကဲ့လားအဲ့ဒါကိုမမြင်သမျှကတော့ရှာလေးအဝေစီရောက်သွားလေးဟုတ်ကဲ့လားနော်အဲ yes ပြောထည့်လိုက်တာဒါလည်းနားမပေါက်ဘူးခင်ဗျာဟောလို့သင်္นานဆိုတာကနားထောင်ကောင်းရင်ထောင်တယ်နားထောင်မကောင်းနားမထောင်ဘူးလေအဲပတ်လုံးခွင့်ရပြောတယ်အဲ့ဒါတွေကိုပတ်သလုံးအပြစ်ပြောတယ်လို့ပြောတော့ပြောတယ်သိချာမှနားမထောင်ဘူးခေါ်တဲ့လူကခေါ်တယ်ကောင်းတယ်ပြလိုက်ခဲ့ပါလိုက်တယ်ဒီကြတော့ငိုင်းလို့နောက်ကနေနားမှမလဲပဲသူကသာနာပြောဝဲကုသိုလ်တရားသရတရားပွားတဲ့လူရဲ့တိုင်းရင်တရားလောက်ပဲနာဘူးတာတွေကိုနားရဝတာကိုအခုလုံးပြောတဲ့ဟာကြောင့်ဘာမှမသိဘူးအင်းငငယ်ရဆိုလို့ရှိရင်စိတ်ကပြင်းထန်လုံးလုံးအများဘယ်လိုပဲလဲဆိုတာဥသောတိကပြောတာရံဖြစ်နေလားကြာနာပဲလို့ဟုတ်လားစိတ်ကရံပြင်းထန်တာဘူးဒါရင်ဘုန်းကြီးကနှလုံးသားအိမ်မှာလက်ပန်းပြီးတော့အစဉ်သဖြင့်တက်ဝင်နေတော့ပြောတဲ့ခါကျတော့ရောရောနဲ့တကယ်ကိုဝန်းကျင်ပြောပြောအားရှိလိုက်ဒါယူဝဲကြော်ရလေးဝန်းကျင်ပြောလိမ့်ဟုတ်လားအခုတော့သရော်ကြီးလည်းဖြစ်လာရှော့ပါတယ်နော်အဲ့တော့ပြောလို့ရတာဒီစကုသရာအကြည်တပြန်ဆိုလိုက်စကုံဘိခွေဒုက္ခဒီတရားဒုက္ခပဲဒုက္ခပဲလို့ထင်အောင်ရှုလိုက်ရင်ဝိပဿနာပဲတန်ဖိုးမလျော်ဘူးအကျိုးမဆုံးဘူးဒုက္ခလို့သဘောတရားကိုသဘာဝတတ္တိကိုမပောက်ခုထားဟုတ်လားအေးဖះပွင့်တဲ့ခါကျတော့ဖះတပြိတာကသားဖြစ်လာရင်ဖះရှင်ကစက္ကုံဘုရေဒုက္ခလို့ဟောချလိုက်ရင်ဒီပုဂ္ဂိုလ်ရဟန္တာတဖြစ်တာဘာလို့လဲသူလေ့ကျက်ခဲ့တာဒါလေ့ကျက်ခဲ့တာကိုလေ့ကျက်တဲ့အထုံကဟုတ်လားရင့်ကျဲလို့အဲ့ဒါကိုအာသေဝနပစ္စည်းခေါ်တယ်ခင်ဗျားတို့ရဟုတ်လား
အာသေဝနာပစ္စည်း24ပြည့်ယွတ်တာယွတ်တာပဲနော်လားဝိပဿနာသင်္นานတက်တာတဲ့အခါကျတော့ဩတဖြည်းတဖြည်းနားလည်လာတာအာသေဝနာပစ္စည်းတွေပါလားရှစ်ရှစ်ကုသိုလ်ဆိုတဲ့နောက်နောက်ကုသိုလ်ဆိုတော့ယေရှုပြတာလေဒီဘေဝါရသာသနာနောက်ပိုင်းမှာတပတ်တဖို့မရဘူးထားနော်မရဘူးထားနောက်ဖျားပွင့်တဲ့အခါကျတော့တပည့်သားကလည်းသွားဖြစ်ကောဖျားရှင်ကြည့်တယ်သူဘာလေ့ကျက်ခဲ့လဲဟုတ်လားဩလေ့ကျက်ခဲ့တာကတော့သက္ကုံဘုံဝိဒုက္ခလေးကြက်ခတာပဲဆိုဘုရားမြင်တော်မူတယ်ဒီခါမှာသက္ကုံဘုံဝိဒုက္ခလို့ခေါ်ချလိုက်တာကိုကြားလိုက်တဲ့ပြင်နဲ့မိခဲပြဘုံဆိုတာအဲ့ဒါပဲအရတပုတန်းဆိုင်သွားတာပဲအဲဒီလိုလေ့ကျင့်ရတာခင်ဗျမရှုံးပါဘူးဟုတ်ကဲ့လားအဲ့ဒါတရားစစ်တရားမှန်ရတတ်တည်ပဲနာကောင်းအောင်ခွင့်ရလူအကြိုက်မပြောဘူးလူအကျိုးရှိအောင်ပြောတာအဲ့တော့သက္ကုံဘုံဝိဒုက္ခကိုသဘောကျသွားရင်ဆိုသောတန်ဒုက္ခခန္ဓာဒုက္ခဇိဝါဒုက္ခกายောทุกข์มโนทุกข์เอดีเตียตั้งไล่တော့มั้ยชิมันติมันทะชินไอ้ตอนโทนี่ละกองโทนี่ละกองน้องอบายดิหละပြောရင်မဆုံးဘူးလေဟုတ်ကဲ့လားအဲ့ဒါကိုตั้วရင်လာရင်နေထိုင်နေစင်ကျင်ຕົงตัดပြီးတော့ညံအမြင်ဝင်းနဲ့ဝင်းနဲ့နေအောင်နှလုံးသွင်းနေတာကိုညံထဲမှာဘုံဘုံကြီးတရားတွေထင်းနေတာကိုတရားအထုတ်တယ်လို့ခေါ်တာခင်ဗျဟုတ်လားကိုင်နိဗ္ဗာန်သွားကြဆိုเนาะနိဗ္ဗာန်သွားတော့ဆိုခန္ဓာ၅ပါးအစဉ်ဝိဒုခကိုမြင်ပါနိဗ္ဗာန်ကိုသဘောကျနိုင်လေသည်ခက်ခက်ခက်ဆိုနော်ဒုက္ခမေဝါယိတံဘောတိဒုက္ခသာလင်ဖြစ်ပေါ်၏ဒုက္ခဧဝါတတိစာဒုက္ခသာလင်ဒီလီတိအချုပ်လေးပြန်ပြောမယ်နော်စေစေတလေယုတ်နိဗ္ဗာန်ဟုတ်လားနိဗ္ဗာန်ကဖြစ်ပေါ်တဲ့တရားမဟုတ်ဘူး။ကျန်တဲ့တရားတွေကဖြစ်ပေါ်တဲ့တရား။အဲ့ဒါတခုခုသောတရားကိုဖြစ်ပေါ်ခြင်းရှိတဲ့တရားကပြည့်စုံအဆုံးရှိတဲ့ဒါဒုက္ခပဲလို့ဒီလိုထင်အောင်ရှုတာ။ဒါကြောင့်တရားတရားနှလုံးသွင်းရှုစဉ်ခြင်းဤ။ဟုတ်ကဲ့လား။ပြန်ဆို။ဒုက္ခမေဝါယိတံဘောတိ။ဒုက္ခအစုသားလင်ဖြစ်ပေါ်၏။ဒုက္ခဒုက္ခဧဝါတတိစာ။ဒုက္ခအစုသလင်တိလိတိဒုက္ခဧဝဝေတိသဒုက္ခအစုသလင်ပြလိပြဤမိညတရာဒုက္ခတံမောတိဒုက္ခမှာတပါးတခြားသောအရာသည်ဖြစ်ပေါ်သည်မဟုတ်ဥမာထိုင်တယ်ရက်တယ်သွားတယ်လာတယ်ဟုတ်လားဣရိယာပုတ်၄ပါးအဓိပ္ပာယ်ဒုတိယအခန်းသွားခြင်းရခြင်းထိုင်ခြင်းနှဲ့လျောင်းခြင်းသွားရယထထိုင်တာနှဲ့လျောင်းတာကပညာအချင်းရအာကာရပညာအဲ့ဒါကိုရှုနေရင်အဲ့ဒါမှတ်နေရင်အဲ့ဒါပညာဖြစ်ရှုွက်လွင်သွားရယတဲ့နေတဲ့ထိုင်တဲ့ကမှာအထင်ရှားဆုံးတရားကဝါယောတမဖြစ်လို့ရှိရင်လှုပ်ရှားတွန့်ကန်တဲ့တတ္တိမဖြစ်လို့ရှိရင်သွားလို့ရလို့ရအောင်မလားဒါပြန်သွားရယထငါတတိလားဝါယောဒတတိလားသွားရယထငါကိစ္စလားဝါယောဒကိစ္စလားသွားရယထငါအမှုလားဝါယောဒအမှုလားသွားရယထငါအလုလားဝါယောဒအလုလားငါကအတ္တဝါယောဒကအနတ္တမှန်ရလားငါကပညာသွားရယထကပညာလှမ်းတဲ့ခြေလှမ်းကပညာဟုတ်လားကိုယ်အမှုရာကလှုပ်ရှားတာကပညာတကယ်လှုပ်ရှားတဲ့တတ္တိယပရမဒါပြန်ပညာရှုရမှာလားပရမရှုရမှာလားအဲရှုွက်လွဲနေတဲ့မြတ်ကာလပါလုံးကုသိုလ်ဆောင်တရားမစင်ကြဲဘူးဒါကြောင့်နှိုင်းရှင်ချက်ကလေးပြန်ပြောမယ်စစ်ကြီးမဖြစ်ခင်ကစာသင်တိုက်ဆိုတဲ့ပရိယတ်တိုက်ပဲရှိတယ်ကုသိုလ်လုပ်ငန်းကြီးဒကာသမားတွေကစွမ်းသင်ကန်းကြောင်းဆေးလှူတယ်ခလာဘုန်းကြီးတွေကစာကြစာသင်လုပ်တယ်ဒါပဲရှိတယ်တရားတိုက်မရှိဘူးအေးတန်ခါကုန်ချပြီးတော့တန်ခါကိုစာမချတော့ဘူးသက်90ကျော်80လားခလာကျမကြီးလည်းနည်းနည်းချိုးရင်းလာပြီတန်ခါကုန်ချတယ်ကျောင်းတိုက်ထဲမှာအေးငင်းငင်းနေတယ်ဒုတိယနဲ့သူဒါမှမဟုတ်ရင်တောစားမှာ၄တိုင်ရှင်နဲ့ကုဆုံကုန်ခန်းစားဒီလုံးကမဲ့ရှိတယ်နော်စစ်ပြေခင်မှာတရားတိုက်ကြီးတွေပေါ်လာတယ်ကုသိုလ်တွေဟိမ့်ဟိမ့်တောက်ကုသိုလ်တပြံမကနှစ်ပြံမကအပြံတရားအထိဟိမ့်တောက်တိုးလာတယ်တဖြည်းဖြည်းတစ်နှစ်တစ်နှစ်ချမ်းသာဒုက္ခဆုပ်ယုပ်ပြီးတော့ဒုက္ခတွေတိုးလာတယ်အကြောင်းတရားတွေကစင်ကြယ်ဖို့ကောင်းတယ်အကြောင်းတရားညံ့ရင်အကျိုးတရားညံ့တာပဲအဲ့လိုနှိုင်းချိန်ချက်တွေကိုဝိပဿနာဉာဏ်နဲ့မြင်လာတယ်အဲ့ဒါတတိတံမှုစဉ်ခေါ်တယ်အကြောင်းနဲ့အကျိုးနှိုင်းချိန်ပြီးဆင်ကျင်တာ
ဟုတ်ကဲ့လားဖြည်းဖြည်းလေးပြန်ပြောပြမယ်နော်ရှေ့အခါကပရိယတ်တိလုပ်ငန်းပဲရှိတယ်အခုပရိပတ်တိလုပ်ငန်းကြီးတွေခါတဲ့ဟိန်းတောက်ဖြစ်လာတော့အပြန်တရာမကကုသိုလ်တွေတိုးလာတယ်ကုသိုလ်အကြောင်းစင်ကြယ်မှာအကျိုးစင်ကြယ်တယ်အကြောင်းညင်အကျိုးညံ့တယ်ချိန်ကြည့်ဟုတ်ကဲ့လားအဲ့လိုဖြစ်မယ်အဲ့တော့တရားစစ်တရားမှန်ရဖို့တော့ခင်းရင်ပါတယ်ခင်ဗျာတုံတန်ရုပ်ကုသိုလ်ဘုံကနဲ့မရနိုင်ပါဘူးတို့သင်္นานသင်္นานတရားဓမ္မတွေဒီလိုတရားစစ်တရားမှန်ရတာဟာမိမိတို့ကုသိုလ်ဘုံကဟာအမတန်ကိုကြီးကျယ်တယ်လို့ဟုတ်ကဲ့လားအင်းပြေးတာများတယ်တော့ဒီသောတာပန်ဖြစ်လို့ရှိရင်ကြောက်စာတန်ကြီးကလို့မတုံမလှုပ်တော့ဘူးဆိုတယ်မဟုတ်လားယရဏလောက်လိုက်ဆိုဟုတ်လားဆိုယထိန်နာခိလောပထဝီတိတော့တိယာစလုပ်ပြီးဝါတေဟိအတ္တမကံပြီးရောအတ္တမကံပြီးရောအတ္တမကံပြီးရောဘယ်တော့မှမတုံလှုပ်တော့ဘူးပြောတယ်ကိုကြမှာမတုံလှုပ်တာမဟုတ်တရားတဲ့လေ့ကျင့်သွားရတယ်ဟာကိုရောတော့အပြောခံရတာပဲရှိမလဲပြောတာတွေစဉ်းစားတယ်မှာစုထားမယ်ဆိုရင်အပုံကြီးကမြင်းရက်နေတော့မိုးထိုးသွားမှာပေါ့အပြောခံရတာတွေဟုတ်လားနော်ဘာပြောပြောဘာပြောပြောကိုယ့်အလုပ်ကိုဥတီချက်ထားကောင်းသောအလုပ်ဟုတ်လားဥတီချက်ထားလို့နော်အဲ့တော့ပြောလို့တာကတုံလှုပ်မယ်ဆိုရင်ကြာလှပြီဒီသင်္นานပြတ်တာစားဖို့နေရာလည်းမရှိစားဖို့လည်းမရှိဘူးနေဖို့လည်းမရှိဘူးဘုန်းကြီးမှာစီလုံးအိမ်တိုင်းဟုတ်လားဘလို့ဖြစ်ဖြစ်သပိတ်ပိုက်ကိုဆုံးကိုခန်းစားဟုတ်လားဒကာမလည်းပြီးတာနဲ့ပြန်နှုတ်ဆက်ဖို့လည်းမရဘူးဟုတ်လားဘုန်းကြီးလည်းမေးဖို့လည်းမရဘူးကအချင်းကဆုံးကံကမွယ်လေးဟုတ်ကဲ့လားဒီလိုလှုပ်လာတာကိုတော့ဘယ်နေလဲတော့မေးတော့မရှိဘူးဟုတ်ကဲ့လားအဲ့တော့ပြောလို့ရတာဟာပြတ်မဲ့ဆိုပြည့်စရာအကြောင်းနေကြပဲမတုံမလှုပ်သက်ဝင်အောင်လေ့ကျင့်ရတယ်အခုကလေအေးလေးတိုက်ထားနဲ့လွင့်သွားတာလည်းရှိတယ်လေအေးလေးတိုက်တာဘယ်မှာဘလောက်ကောင်းနေဆိုပါသွားပြီဒီပြည့်သက်တဲ့တချို့ကအလကားဝင်တာမဟုတ်ပြည့်သက်သခိုးတွေရှိတယ်တရားသခိုးတွေဟာလူပါခိုးသွားတာအဲ့ဒါလွင့်သွားပြီအဲ့ဒါလေအေးလေးတိုက်တာလေချမ်းတိုက်တာသူတို့ချင်းအပြောမတတ်တာနဲ့မလာတစ်ချက်လာတစ်ချက်ဖြစ်သွားတယ်အဲ့ဒါလေချမ်းတိုက်တာဟဲ့လားဒီမှာတမနက်ခရစ်ဆုံတာတနေ့လုံးဆုံတာမဟုတ်ဘူးအဲ့ဒါမတည့်ဘူးအပြောမတည့်ဘူးနောက်လုံးဝမတည့်ဘူးဟုတ်လားအဲ့ဒါလေချမ်းတိုက်တာနော်မပြားတပဲမရှိဘဲနဲ့မတည့်တကားလည်းမရှိဘဲနဲ့ဖြည်းဖြည်းလေးပြောပြမတုံမလှုပ်တဲ့အကြောင်းလေးကိုနော်နော်တုံလှုပ်စရာအကြောင်းနေအများကြီးပေါ့နော်ဘာမှမတည့်9000 15000တပိတ်မရှိဘူးဒီအစောကြီးနှလုံးလုံးပြီးအောင်ဆောက်လာဆောက်လာလားဘုရင်အလှူမခံဘူးအလူခံလို့ရှိရင်သင်္นานမဘယ်ရှိတော်မလဲပင်စင်စားဆင်းရဲတဲ့လူတွေပဲအမြဲတထားကြီးလို့သင်္นานနာမည်ကြီးလို့ချမ်းသာတဲ့လူကလာတဲ့ခဏပဲခဏပဲအဲ့တော့ဒကာတော်မလူမပဲလက်ခံပြီးတော့လှုပ်သွားတာပဲဒါသစ္စာကိုအမြဲဆိုတယ်နော်ဒါတော့အဲ့တော့ပြောလို့တာကအားလုံးကိုနှစ်ဆောင်လုံးကိုသိမ့်200သိမ့်200ခု15နဲ့ကွာတယ်ဟိုမှာမြောင်မြောင်လေးရယ်သိမ့်900နဲ့မရဘူးငွေစိအရန်ကြသွားတယ်ဟုတ်ကဲ့လားหลุดได้ไป300อะกูหลุดท่าละ80ยาไก่นุ่งเราปีมั้ย80ยาไก่นุ่งเราปีมั้ยเนาะปีติโลต้องเบียอ่ะมั้ยเออ400โห5000ล่ะ5000ล่ะย่อเลยตะเนี่ยเมจิတော့เนาะเออเราပြောလို့တာကမပြားတပဲမရှိပဲねဒကာရမထောက်ထောက်ခံခံမရှိပဲねမတဲ့ဒကာရမမရှိねဓာကြီးတွေပြီးအောင်ဆောက်လာတာဘလောက်စိတ်ဆင်းရဲကိုစဉ်းရှိမလဲဆိုတာเนาะအခုဆောင်ရွက်တဲ့ပုဂ္ဂိုလ်တွေကြတော့ဖျားထီးတင်မိသားကိုထိုင်းဥချုံလေးပါငွေရအစင်ဖြင့်ဟဲ့လားဆောင်ရွက်တဲ့ဆောင်ငွေလည်းမချအောင်ဘာလည်းမချအောင်ဟဲ့လားအစင်ဖြင့်ဘုန်းကြီးတို့ဒါလောက်လာတာကုတာငွေရမရှိဘူးမူးလို့တော့ရှူစရာမရှိဘူးနော်တကယ်ကိုဒါလို့ဇက်တိုက်သွားရပါပဲနော်ပြောလို့တာကဒီတုံလှုပ်မယ်ဆိုရင်တုံလှုပ်ပြီးပြည့်စရာအကြောင်းရှိတာပေါ့သင်္นานကိုမန်တိုင်ဥတည်ထားတဲ့ဘာဖြစ်ဖြစ်ဘယ်အဖြစ်သင်္นานကြပညာပြတာပဲဟလာစပြန်စုအတ္တပကံပြီးရောမတုံမလှုပ်အတ္တပကံပြီးရောမတုံမလှုပ်ဘယ်လိုလုပ်သောတာပန်ဖြစ်မလဲလို့လေအေးလေးတိုက်လဲလွင့်သွားတယ်လေချမ်းတိုက်တော့လဲလွင့်သွားတာပဲနောက်ဆုံးအကြီးကျယ်လေချမ်းတိုက်တော့မလာတော့ဘူးပြီးပြီဒါကသီးခံရတယ်ဟုတ်ကဲ့လားသီးခံရတယ်ဒါနဲ့သူတော်ကောင်းကြီးတွေပဲလူလူတွေနဲ့ပဲတွဲလာလို့ဒီချိန်ထိရောက်လာတာပဲကျေးဇူးရှင်တွေပဲဒီလိုအောင်မြင်ရတယ်နော်အဲ့တော့ဘုန်းကြီးပြောလို့တာကမတုံမလှုပ်သက်ဝင်နေဆိုတာဟာတရားတော်ကိုကောင်းစွာဒါတရားစစ်တရားမှန်ပဲလို့သက်ဝင်သွားရင်မတုံလှုပ်တော့ဘူးဘယ်တရားလဲပြန်ဆိုစက္ကုံဘိက္ခဝေဒုက္ခအဲ့ဒါဖရာစကားပရိယပထမပပฏิပတ်ကြတော့စင်ကျင်သုံးသပ်သွားတယ်စင်ကျင်သုံးသပ်ပေါ်တွေပြောပြီးပြီနော်အ
အဲ့ဒီအပိုင်ကိုနားလည်သွားရင်ကျန်တဲ့၅ပိုက်အကုန်လုံးထင်းနဲ့ထင်းနဲ့နေတော့တာပဲအဲ့တော့တရားဖယ်သွားရှာပါရှာလို့ဆုံးမလားဒီနည်းကိုပိုင်ပိုင်နဲ့လုပ်ဟုတ်ကဲ့လားအဲ့တော့မှပြန်ဆိုခန္ဓာ၅ပါးအစင်ဝိဒုက္ခကိုမြင်မှာနိဗ္ဗာန်ကိုသဘောအကျဉ်းထိုင်လေသည်ဟောသုံးပိုက်များကြတာနိညာတရာဒုက္ခသံဘောဒီ ဒုက္ခမှာတပါးတခြားသောအရာတွေဖြစ်ပေါ်သည်မဟုတ်ဟုတ်စိတ်ကူးစိတ်တန်းထဲမှာစိတ်တွေရုပ်နိဗ္ဗာန်၄ခွန့်နော်နိဗ္ဗာန်ဆိုတဲ့အကွက်ကလွဲရင်ကျန်တဲ့၃ခွန့်ကဒုက္ခဒုက္ခအဲ့ဒီတရား၃မျိုးကလွဲပြီးတော့ရင်လောကကြီးမှာဖြစ်ပေါ်တာရှိမလားလူမင်းနှမင်းပြမမင်းဖြစ်ပေါ်လာတဲ့ပန်းနဲ့အများပြောမှန်တယ်ဥပမာသားယရဏသမီးယနာဖွားမြင်တဲ့သတင်းစာကြည့်လိုက်ရင်မင်္ဂလာသတင်းကောင်း
လက်ခံတယ်ဆိုတော့ပြန်ပြီးရဝိပဿနာဉာဏ်ရတဲ့ပုဂ္ဂိုလ်ကတော့ဒုက္ခလေးပေါ်မလာဘူးလားအဲ့ဒီယရနာတုံးယရနာခဲလေးမှာသားလေးသမီးလေးမှာစကုသရပါမလာဘူးလားသောတပ္ပသရပါမလာဘူးလားခန္ဓာပ္ပသရပါမလာဘူးလားစိဉ္ဝပ္ပသရပါမလာဘူးလားကာယပ္ပသရမပါဘူးလားဟုတ်လားအဖိုးနဲ့အဖွားကလက်နဲ့မြှောက်ပြီးတော့သားဦးကိုယူတယ်သမီးကိုယူတယ်သူ့ဦးယူတယ်ခလေးယူတာမဟုတ်ဘူးအဖိုးဖွားယူတာဟုတ်လားပြောင်ပြောင်ပြီးတော့အာရဝိသမရှိဘူးလားနော်ဝိသပါခမဟုတ်ကဲ့လားဝိပဿနာတက်ထားတဲ့ပုဂ္ဂိုလ်ကြတော့ဆင်ញင်လိုက်ပြီဩဒုက္ခတုံဒုက္ခကလေးပေါ်လာပြန်ပြီဒီခလေးလေးအကောင်လေးကိုဒုက္ခလို့ပြောတာမဟုတ်ဘူးနော်ဒုက္ခလို့ပြောရင်ဘယ်သူခံချင်မလဲလို့သူတဏ္ဍာမှာအစ္ဆတိကယန6ပါးပါပလာဘူးလားစကုသရာအကြည်တ္တောတပသရာအကြည်တ္တကာဏပသရာအကြည်တ္တဇိဝပသရာအကြည်တ္တကာယပသရာအကြည်တ္တမနောပုဝင်အကြည်တ္တပါမလာဘူးလားအဲ့ဒါမပါဘဲနဲ့ခလေးရှိပါလားခလေးကပညာအဲ့ဒီတရားတွေကပရမတ်ဒါဖြင့်တရားအထုတ်ထားတဲ့ပုဂ္ဂိုလ်ကိုတဝက်နာကိုတတ်အောင်သင်ထားတဲ့ပုဂ္ဂိုလ်ကအဲ့ဒီပဇာရအကြည်တတဘာဘာကိုဒုက္ခပဲလို့ထင်အောင်ရှုလိုက်ရင်အဲ့ဒါဥပနာဖြစ်မသွားဘူးလားတဘာပြီးတဘာရှုတော့စိတ်ကတခြားရောက်သေးရဲ့လားတမာရီထူထောင်စရာလိုသေးလားဟုတ်ကဲ့လားတဘာပြီးတဘာ6ချက်လုံးရှုတယ်ဟုတ်လားထက်ခါတက်ခါအာ6ချက်လုံးကိုထက်ခါတက်ခါရှုနေတယ်ဟုတ်လားအာဒီကလေးကိုမလာရှိလိုက်တဲ့ရှင်ရှင်ပြုံးပြုံးနဲ့နေလိုက်တိုင်းပြီးမှဝိပဿနာဉာဏ်တက်လိုက်တယ်ခလာဒီလိုကြီးလုံနေတယ်ဒါဝိပဿနာဉာဏ်ရတဲ့ပုဂ္ဂိုလ်ကတော့အများမြင်တဲ့အပြင်ကိုလည်းပဲမဟုတ်ဘူးလို့ငြင်းရလားမငြင်းဘူးယရနာလေးပန်တယ်နော်ခလာယောဂီပုဂ္ဂိုလ်ဆိုတဲ့ဝိပဖရာစကားတရားအသားကိုကောင်းစွာရှုမြင်တဲ့ပုဂ္ဂိုလ်ရဲ့အမြင်ကိုအပြားမြင်လို့ရပါလားပုထုဇဉ်လူပြင်းတို့ပြင်လို့ရမလားယောဂီပုဂ္ဂိုလ်သာပြင်တာအဲ့ဒီအမြင်ကြီးစင်ကြဲတဲ့ဒိဋ္ဌိဝိသုဒ္ဓိလို့သွားတယ်ဟုတ်ကဲ့လားအဲ့လိုတရားနှလုံးသွင်းတဲ့ဤတွေကိုတရားသင်ပေးတာခဗျာစာသင်ပေးတာမဟုတ်ဘူးနော်စာကိုထောက်ထောက်ပြီးတော့သင်ပေးတာအဲ့တော့နိဗ္ဗာန်ကသွားမယ်ဟုတ်ကဲ့လားပြန်ဆိုလိုက်အောင်ခန္ဓာ၅ပါးအစဉ်ဝိဒုက္ခကိုမြင်မှနိဗ္ဗာန်ကိုသဘောကျနိုင်လေသည်နိညာဒုက္ခနိရောဓတိဒုက္ခမှာတပါးတခြားသောຢာသည်ထုံငိမ့်နေမဟောအဲ့ဒီအကြည်တ6ပါးပတာရုပ်6ပါးဟာဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းဒီ6ပါးပဲငိမ့်ငိမ့်သွားတာပဲမဟုတ်လားဟုတ်ကဲ့လားနိဗ္ဗာန်ငိမ့်သွားတာလားဒီတရား6ပါးငိမ့်သွားတာလားအဲ့ဒီအငိမ့်ကိုနိဗ္ဗာန်လို့ခေါ်မလားလို့ဟုတ်ကဲ့လားငိမ့်သွားတော့ဘာမှမရှိဘူးတော့ဒီလိုသွားမယ်နောက်နှစ်ပိုက်ပါဆိုလိုက်ရအောင်ဒုက္ခမေဝဥပိ္ပဇာမနံဥပိ္ပစတိဥပိ္ပဇာမနံဖြစ်ပေါ်သည်ရှိသောဒုက္ခဧဝဒုက္ခအစုသားလျင်ဥပ္ပစတိဖြစ်ပေါ်၏ဒုက္ခဧဒုက္ခပေဝနိရောဇာမနံနိရောဇတိနိရောဇာမနံချုပ်ငြိမ်းသည်ရှိသောဒုက္ခဧဝဒုက္ခအစုသားလျင်နိရောဇတိချုပ်ငြိမ်း၏မြတ်တန်တခါကကိုမခံမနဲ့ဥပါတိပင်ဥပါတိပင်နဲ့ဖြစ်တိုင်းပြက်ဟလာစပြငိမ့်ငိမ့်သွားဘယ်တရားလဲသကုဒရာအကြည်ဓာသောတာပရာအကြည်ဓာကာဏပရာအကြည်ဓာဇိဝပရာအကြည်ဓာကာယပရာအကြည်ဓာမနောဘဝင်စိတ်အစင်ဟလာဒီတရားတွေဟာဖြစ်ပေါ်လာတော့လဲဒီတရားတွေပဲချုံငိမ့်သွားတော့လဲဒီတရားတွေပဲလို့အဲ့လိုရှုမြင်မှယောဂီစစ်တယ်ခမားဟလာအဲ့တော့နိဗ္ဗာန်ကသွားဆိုနိဗ္ဗာန်ကတဖြည်းဖြည်းနည်းနည်းလာလို့နည်းနည်းပဲသင်ပေးရမယ်။မနေ့ကဘာဝပြင်ပြပြီးသွားပြီ။96ဆို80အ
အဘဝပညာဟုတ်လားအဘဝပညာဘယ်ဘက်မျက်နှာတွေ့ပြီနော်ဖတ်မယ်သာနာပဒိဋ္ဌိတို့ကြံစယူအပ်သောအတ္တမိသည်အဲ့မှာရှင်းပြပေါ်ကသာနာပဒိဋ္ဌိဒိဋ္ဌိဒိဋ္ဌိနဲ့ဒိဋ္ဌိနဲ့မတူဘူးနော်ဒိဋ္ဌိဆိုတာအမြင်မှန်ဒိဋ္ဌိကမြင်တာမိစ္ဆာနဲ့တွေ့တော့အမြင်မှားသာမာနဲ့တွေ့တော့အမြင်မှန်အဲ့ဒါဒိဋ္ဌိဒီနေရာဒိဋ္ဌိတဲ့ဟုတ်လားအဲ့လိုလေရောပြီးတော့ဒိဋ္ဌိနဲ့ဒိဋ္ဌိနဲ့အတူတူပဲဟုတ်လားတို့အောင်မတူဘူးခင်ဗျဒိဋ္ဌိဆိုတာကဥပမာမြို့ကြီးပြားကြီးတွေမှာနော်ပင်လကန်းစမြစ်ချောက်မြစ်တွေမှာပင်မစိတ်တွေရှိရလေလူတို့ရဲ့တက်ရဆင်းရဖြစ်လို့စိတ်လို့ခေါ်တယ်ပင်မစိတ်ထို့တူပဲဒိဋ္ဌိဒိဋ္ဌတာနဲ့ထာနဲ့ဆင်းတယ်နော်ဒိဋ္ဌိနိဗ္ဗာန်ခရီးကိုသွားတဲ့အခါမှာနိဗ္ဗာန်ရောက်ကြောင်းအကျင့်တွေကိုဟုတ်လားသက်ဆင်းရဖြစ်လို့ဒိဋ္ဌိအဲ့တော့ဘုရားသာနာပါမှာရှိတဲ့ပုဂ္ဂိုလ်တွေကလည်းပဲဘုရားအယူတော့ဘုရားဟောလို့မကျုပ်ဘူးဟုတ်လားသူတို့အယူနဲ့သူတို့အဲဒီပုဂ္ဂိုလ်ကြီးတွေဟာရှေ့ကဘာ40နောက်ကဘာ40ခန္ဓာစဉ်ကိုဆက်ပြီးတော့မြင်နိုင်တဲ့ပုဂ္ဂိုလ်တွေပဲဟုတ်ကဲ့လားအခုရှိရှိနေတယ်နော်အဲ့ဒါဒိဋ္ဌဒိဋ္ဌိနိဗ္ဗာန်ကူတန်းရစိတ်ကမ်းသက်ဖွယ်ဖြစ်သွားကြောင်ဒိဋ္ဌိလို့ခေါ်တယ်ဗျာဟုတ်လားတော့ရောခေါ်လိုက်တာခေါင်းကြီးဆုံးဒိဋ္ဌိဒိဋ္ဌိကြီးတွေဟုတ်လားဟိုကကျောင်းတိုင်းထဲမှာပြောမကောင်းဆိုမကောင်းကိုတော်ကြီးတွေရှိတယ်စားလဲသူကပြင်းပြင်းွက်တတ်တယ်ဟုတ်လားအပြောလဲကောင်းဝိုင်းပယ်ထားတယ်အာဒိဋ္ဌိကြီးပဲဒီလိုအဲ့ဒါဒိဋ္ဌိကမြင်တာနော်ဒိဋ္ဌိဆိုတာကဒိဋ္ဌနိဗ္ဗာန်ကူတန်းရခရီးမှာသက်ဆင်းရဆင်းသက်ရဖြစ်လို့ဒိဋ္ဌိအားကြောင့်ဖယားမပွင့်ရင်လည်းဒီဒိဋ္ဌိဆရာကြီးတွေရှိတယ်အဲ့ဒါသာနာပဒိဋ္ဌိဖယားပွင့်လာတဲ့အခါကျတော့ဖယားဘယ်လိုဟောမကြုတ်ဘူးဟုတ်လားဖယားဘယ်လိုဟောမကြုတ်ဘူးအဲ့ဒါသာနာပဒိဋ္ဌိဒိဋ္ဌိတို့ကြံစယူရသောအတ္တမိသည်တဲ့ယုံကြိုးလိမ့်မွေပဇွန်သွေးမိသည်ပရမအားဖြင့်၎င်းလောကဟောရာပညာအားဖြင့်၎င်းမရာ၎င်းတကယ်သို့ပြန်ပြောမယ်နော်ရှင်းနေတာကိုပဲထင်ရှားပြီးသားကိုပဲယုံမာနေရထောင်တော့ဂျိုးရှိတယ်ဟုတ်လားအဲလိမ့်မှာပြောင်းလို့အခွန်ကအမွေးရှိတယ်ပဇွန်မှာသွေးရှိတယ်အဲဒီရန်ကုန်စားတဲ့ပဇွန်လုံးအကောင်ကိုပြောတာမဟုတ်ဘူးနော်လက်ကြားထဲမှာကုန်းကုန်းနေတဲ့အကောင်ကိုပြောတာဟုတ်လားယုံဂျိုးလိမ့်မွေးပဇွန်သွေးမိသည်ပရမတာအားဖြင့်၎င်းလောကပညာအားဖြင့်၎င်းမရာကောင်းတကယ်သူဟုတ်ကဲ့လားစိတ်စိတ္တစိတ်တစားရုပ်တို့ဤမဖြစ်ခြင်းဒီချမစိတ်တည်းစရတိတ်တည်းရုပ်တည်းမဖြစ်တော့ဘူးဆိုတာဟုတ်လားအသီးခံတရားထွက်တဲ့တကလည်းငြိမ့်နေပြီတိတတ်တဲ့အသီးသွားကလည်းငြိမ့်နေပြီအဲ့ဒါစိတ်တစားရုပ်ဟုတ်လားတိတာကစိတ်နော်တိတာစိတ်အသီးခံရတဲ့ထွက်တဲ့တကရုပ်စိတ်တစားရုပ်အဲ့ဒါတွေငြိမ့်နေပြီဆိုတာဟာယုံကြိုးလိမ့်မွေးပဇွန်သွေးကဲ့သို့ဟုတ်လားမရှိတရားကိုပြောနေတာမဖြစ်တော့ဘူးအရိယာမဖြစ်အကျွင့်မဲ့ပေသာတော်ရာကသာကိလေသာတို့ဤမဖြစ်ခြင်းအရိယာမညံပေါ်လာတော့နောက်ဆုံးအရတ္တမညံပေါ်တော့အရတ္တမညံရဲ့နောက်မှာကိလေသာဆိုတာတစ်စုံတစ်ခုဖြစ်ကောင်းတာမရှိတော့ဘူးဖြစ်ပေါ်ဝင်မရှိတော့ဘူးအဲ့လိုမဖြစ်ပေါ်ခြင်းနောက်ယန္နာတို့ဤသုတိအခြားမဲ့၌ဝိဘေနာမဲ့ခန္ဓာကမ္မစာယုတ်တို့ဤမဖြစ်ခြင်းဟုသောမဖြစ်ခြင်းများသည်ရန္နာတို့ရဲ့ပဋိနိဗ္ဗာန်ဆန်တော့နောက်ဆုံးသုတိစိတ်သုတိစိတ်ရဲ့ဘင်္ဂခဏနောက်မှာတစုံတစ်ခုသောစိတ်စတရုပ်တို့လုံးဝဖြစ်ပေါ်ခွင့်မရှိတော့တာမဖြစ်ချင်းဒါဖြင့်မဖြစ်ချင်းဘယ်နှမျိုးဖြစ်သွားလဲနော်ယုံကြုံလိမ့်မွေးပစုံသွေးကဲ့သို့မရှိကိုအရှိလောက်ဆိုသည်မဟုတ်တကယ်ကိုစိတ်တွေစတိတ်တွေရုပ်တွေမဖြစ်ပေါ်ခြင်းတစ်မျိုးဟုတ်လားအရတ္တမညံဖြင့်တနည်းအားဖြင့်မညံအစဉ်စင်ဖြင့်ပယ်သလိုက်ခံရတဲ့ပဲသက်ခံရတယ်ဆိုတော့လုံးဝဖြစ်ပေါ်ခွင့်မရှိတော့တဲ့ຢာကအဆိုင်သောတရားတွေနောက်ဆုံးအရတ္တမညံရဲ့နောက်မှာဟုတ်လားအရတ္တမရဲ့ဘင်းရဲ့နောက်မှာနော်ຢာကဒေါသကိတ္တာအာသောတို့တစ်စုံတစ်ခုဇိုးစင်းအင်းငယ်အမြကိုမဖြစ်ပေါ်ခြင်းနောက်တတိယမြောက်ကယန္နာမြပတိသိဗ္ဗံစာနေခါသုတိစိတ်ရဲ့ဘင်းရဲ့နောက်မှာတစ်စုံတစ်ခုသောတရားတို့ဇိုးစင်းမြမဖြစ်ပေါ်ခြင်းအဲ့ဒီမဖြစ်ပေါ်ခြင်း၃မျိုးဤဒီပင်ဒီဟုညွန်ပြပြောဆိုရန်တိကြားတပါမရာကောင်းသောကြောင့်အဘာဝပညာမိဤတဲ့အဲ့လိုချုပ်ငိမ့်ခြင်းမဖြစ်ပေါ်ခြင်း၃မျိုးဟာ
ပြုတ်တရကိုအားဖြင့်လက်ညှိုးညွှန်စရာငှလားသင်္ချာပြစရာအရာကောက်စရာတစုံတစ်ခုဇိုးစင်းမြမရှိတော့ကြောင့်အဘာဝပညာလို့ခေါ်ရတယ်အဲ့ဒါကိုနိဗ္ဗာန်လို့ကောက်ရင်မှားတယ်ဘုရားရဟန္တာတွေပြိဋိဌာန်ဆန္ဒရာနိဗ္ဗာန်ရောက်သွားပြီပြောတော့ပြောကောက်တယ်အဲ့ဒါနိဗ္ဗာန်မဟုတ်ဘူးငှလားကိလေသာအာသောတရားတွေငြိမ့်ကုန်ပြီယာကနိုင်တာနိဗ္ဗာန်မဲလို့ပြောတာပြောတော့ပြောကောက်တယ်အဲ့ဒါနိဗ
အဲ့ဒါနိဗ္ဗာန်မဟုတ်ဘူးဘာလဲလဲအဘာဝပညာဘာဝဖြစ်ခြင်းသဘောအမရှိဘူးဖြစ်ခြင်းသဘောကိုလုံးဝမရှိတဲ့သဘောကိုပြညတ်ထားတာပြညတ်တဲ့ဆိုသိစေတာခလာလုံးဝတရုပ်တရကူကောက်လို့မရတဲ့တရားအဲ့တော့ပရမတ္ထဓမ္မမဟုတ်ဘူးဆိုတော့နိဗ္ဗာန်မဟုတ်ဘူးပေါ့မဉ္ဇဏ်ဖူဉ္ဇဏ်ဖြင့်သိမြင်ရတဲ့တရားသည်နိဗ္ဗာန်သည်ပရမတ္ထတရားအဲ့ဒီဘာမှမဟုတ်တာကြီးကိုဘာမှမရှိတော့တာကြီးကိုငြိမ့်ပြီးအေးပြီးဆိုအဲ့ဒါရပ်သွားတယ်အဲ့ဒီအစင်းလောက်ပဲဟုတ်လားဒါကြောင့်အကြောင်းကောင်းမှအကျိုးကောင်းတယ်အကြောင်းညံ့ရင်အကျိုးညံ့တယ်အကြောင်းစင်ကြယ်မှအကျိုးစင်ကြယ်တယ်ပြန်နှိုင်းရှင်ပြစစ်ကြီးမဖြစ်ခင်ကပရိယတ်တိလုပ်ငန်းကြီးပဲရှိတယ်စစ်ပြီးခင်မှအခုဒီပရိပတ်တိလုပ်ငန်းကြီးကတခါတည်းအစားပေါင်းထောင်တော့မကဟင်းတော့အကြောင်းတွေကတော့အားကောင်းပါရဲ့အကျိုးတွေကညံ့ဟုတ်လားအကျိုးတွေကညံ့ဘာဖြစ်လို့လဲဆိုတော့စာမကြည့်ကြဘူးစာမကြည့်ကြဘူးဘမလူမျိုးကျုံဖြစ်တာစာမကြည့်လို့ပဲအခုခေါ်တဲ့ပုဂ္ဂိုလ်လည်းဟောတာပဲဟောတတ်တယ်ဆိုပြီးတော့စာပြားမကြည့်တော့တရားဓမ္မနဲ့ယုံယုံနေတာပဲဒါသူတော်ကောင်းပညာရှိကိုမပြင်းမှားရဲပါဘူးနော်ပြင်းမှားရဲတပြီးတော့ငရဲကြမှာဟုတ်လားအဲတရားပြတဲ့ပုဂ္ဂိုလ်လည်းသူနည်းနဲ့သူပြရတာပဲဟုတ်လားအဲဟိတ်ခံကဘယ်ချိန်မတွေ့ရဘူးဆရာတော်ကသူ့အတူငြိမ့်ငြိမ့်နဲ့သူ့ပြန်နဲ့နေတာဘယ်တော့မှတွေ့ရမယ်မစောင့်နိုင်ဘူးပြန်ဟုတ်လားဒီလိုအာသူ့နည်းနဲ့သူထိုင်းဒါပဲသူ့ချိန်နဲ့သူထိုင်းဟောတဲ့ခါကျတော့ကြီးညိုဝဲဟောတာပဲနားလည်အောင်သင်ပေးတာဒီတနည်းအားပဲရှိတယ်ကြိုက်ချင်းကြိုက်မကြိုက်ချင်းနေဖျားတော့အစ်စ်ဟုတ်လားပြန်ပြောမယ်နော်စိတ်စရသိယုတ်စိတ်တစားယုတ်တို့ငြိမ့်သွားတယ်ဆိုတာဖတ်တဲ့ဝန်တော့သိနေတဲ့အသည့်ကလည်းပဲမထင်တော့ဘူးဖတ်တဲ့ဝန်တော့လည်းမထင်တော့ဘူးအဲ့ဒီအငြိမ့်သည်စိတ်စရသိယုတ်စိတ်တစားယုတ်ငြိမ့်တာဟုတ်လဲထွက်တဲ့ဝင်တဲ့ကိုစိတ်တစားဝါရောဓာတ်လို့တို့မခေါ်ဘူးလားစိတ်ကြောင့်ဖြစ်တဲ့ထွက်တဲ့ဝင်တဲ့စိတ်ကအကြောင်းတရားဟုတ်လားဒါလဲဝါရောဓာတ်ကအကျိုးတရားဒီမှာဒီမှာပြိဿကြိုက်တဲ့ကိုတော့ရုပ်ကလည်းချော်တယ်အပြောလည်းကောင်းတယ်အလံတော့မကောင်းဘူးအဲ့ဒီမှာစိတ်တစားဝါရောဓာတ်ကိုထွက်တဲ့ဝင်တဲ့ကအကြောင်းနဲ့ဝါရောဓာတ်ကအကျိုးတဲ့ဟုတ်စိတ်တဲ့ထွက်တဲ့ဝင်တဲ့ဝါရောဓာတ်ကအကြောင်းနဲ့စိတ်ကအကျိုးတဲ့အဲ့လိုဟောတယ်ပြိဿကမသိဘူးအဲ့ဒီပုံမှာဂုထိ12နှစ်မကတော့ဘူး ਨੇ သူတည်းယမိုက်အရာောက်ထားတယ်သင်္ခါရယမိုက်ကိုအကုန်ရေးယူလူရောဖုန်းရောရေးယူဟုတ်လားဒါလည်းဖုန်းရအပြောညာတယ်လူတွေနားလည်းမသွားဘူးပြောတာများနေတယ်မင်းနဲ့စိတ်တစားဝါရောဓာတ်ဆိုတာထွက်သက်ဝင်သက်ကာယသင်္ခါရဟုတ်ကဲ့လားအဲ့ဒီတရားကိုသူကအကြောင်းနဲ့အကြောင်းနဲ့စိတ်ကအကျိုးတဲ့အဲ့သင်္ခါရယမိုက်ချပြအဲ့ဒါဂစ္စတိလစ်သွားတာပဲမလားတော့ဒီကပါသွားကုန်တယ်တကယ်လူတွေပါသွားကုန်တယ်လွင့်ပါသွားတာခုနပြောတဲ့လေချမ်းတိုက်သွားတာအဲ့တော့ပြောလို့တာကလိုက်ဆိုလိုက်ဆိုငဲပြူငဲနဲ့တောထွက်တောင်ပြန်သိုးချောင်မီလံဤ၆တန်အမောင်ပဲယဟန်လဲဘုန်းကြီးတစ်တစ်ခွားခွားဆိုတာရှေ့ဆရာတော်ကြီးတွေပြောတာယောပန္နာဘိက္ခုအကျဉ်းဟန်းသည်ဆိုတာအကျဉ်းဟန်းဆိုတာဟုတ်တယ်ယဟန်ပိန်တဲ့ယဟန်ဟဲ့လားရှေတဲ့ယဟန်ဟဲ့လားဝရတဲ့ယဟန်ဒီလိုပြောတာမဟုတ်ဘူးမြည်တိယဟန်မဆိုအကျင်ယဟန်အကျင်ယဟန်ဆိုတာယဟန်6မျိုးငယ်ပြူဆိုတာကကျောင်းသားလေးရနေကိုရင်လေးဟဲ့လားကျောင်းသားလေးကဘာသဘောကြလဲဆိုတော့ကိုရင်လေးကဝက်သားဟင်းကိုသူအကုံစားပြတာဘုန်းကြီးလည်းစားပြသူအကုံစားတာအဲ့တော့ကျောင်းသားလေးကသူကကိုရင်ဝှေ့ချင်လာတယ်ဟဲ့လားနောက်ဆုံးကျတော့ကျောင်းသားနဲ့ကိုရင်နဲ့ပေါင်းလာတယ်ဘုန်းကြီးကအကုံစားတာကိုဝတ်သားရင်ကုန်စားတာချင်းရင်မဲ့ချာနာချင်းမောင်ရင်မဲ့ချာနာတာဝတ်သားရင်လည်းအကုန်လုံးဆွတော်တင်ပလိုက်ဆွတော်တင်ကြကြောက်သားကိုရင်စားရတာဟုတ်လားအဲ့တော့ကိုရင်လေးကလည်းဥပစင်းကိုသဘောကျလာဥစင်းလေးကိုသဘောကျလာငါရည်ရမ်းဖြောင်းနေမယ်ဒီလိုဟုတ်ဗျအဲ့လိုအစင်လာကောင်းကငဲပြူခေါ်တယ်သူကကြီးပြူတွေများတယ်ငဲပြူရှိလို့ကြီးပြူရှိရနော်ငဲပြူငဲနဲ့ငဲနဲ့ဆိုတာအသက်20တော့ပြည်တယ်အသက်20မှာရမ်းလောက်ထားတာဟုတ်တယ်အဲ့ဒါကိုယ်တိုင်ဆယ်တန်းကြလို့ဇနီးအားဖြင့်ငှက်လာအဲ့ဒီမှာဝင်းယဟန်းလောက်တာငယ်နဲ့ခေါ်တယ်စာတော့သင်တယ်အောက်တယ်ငှက်လာစာမတက်ခဲ့ဘူး
สามดักแค่สามจันยี่บ่าวมันถึงไงอ่ะฮะสามวันเราเอาไงตอนนี้มาเอาหมูแต่มาเสียเสียนนั่นไม่ตัดทาร์เลยก็ทำยี่เราเอาหนาเนี่ยแต่มาเสียนนั่นตัดทาร์เลยพี่เราพ่อยี่วันเนี่ยเอพีซีเดนเนี่ยเช่นในเดนนั่นเนี่ยยังอภิวรรลีเช่นในเดตเตอร์เลยพ่อยี่วันเนี่ยแต่มาแต่อภิจีเรนเนาะแต่การมาส่วนสาบีเนาะแต่การมาสาวบีเราจ้องเนี่ยพี่เราลุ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 ล
งับพุ่งยี่อะไปลูกพุ่งยี่เลยนั่นล่ะเนาะตานารามานี้พี่รอตานาบะเราเดี๋ยวเราหนีด่าละปราหิตด่าลงกันสัตตานาบะเรานั่นล่ะพุ่งยี่ลงมาบูถ้าเรารู้เรียนน้ำเลยพุ่งยี่เรียนน้ำเลยแล้วเดี๋ยวเราละเงยอยู่เงยเนี่ยโตด้วยโตด้วยกันเอาลงดีเลยต้องยังต้องยังสุดาแต่ข่าวเว้นเว้นไล่พิซซี่สู้ไล่แต่ก็มาการลาบยานอลูทเว้นไล่นั่นก็เสียตัวไปนั่นเด็กขาดมันดีได้ยามตัวพวกนี้ลบยังอยู่เอ้าเงี้ยอยู่เงี้ยเนี่ยตัวตัวบิดอตองยังตองยังบิดอตัวจองเนี่ยตัวจองสุดท้ายตัวไม่มาเราไม่อยู่แกบุลูบิโอจีเขมียะแต่เนี่ยใส่ใส่ต้องใส่จามาทีนี้ต้องเลยใส่จามาเว้นบิดอพวกนี้ลบถ้าเอ้าตัวจองจีตัวจองเอ้าเอมิลานเนี่ยมิลานใส่แต่มิลานลาบยามีนมิลานลาบยามีต้องเลยมิลานยามีแต่ก็มาอยู่ได้ก็ล่ะอาศัยมาเบี้ยวเบี้ยวเบี้ยวไม่ติดเลยยับตัวเว้ยน้องส่งจราตัวยานาถาลูกถ้าไปพี่เบี้ยวเบี้ยวเนี่ยยานาถาลูกถ้าไปเอาละซะคุมาในแล้วไปเดี๋ยวไปมาขายมือดีมาเนี่ยเดี๋ยวไปตัวเสียจีโอแล้วตัวจ้องไทยอะไรจ้องไทยหน่อยพี่เบี้ยวเบี้ยวบาลีตรงมีอะไรเนี่ยฮอลถึงจะพัฒนาอย่างฮอลุยาก็ล่ะน้องส่งจรายานาอย่างสองนู่นละเงียบอยู่เงียบเนี่ยตัวด้วยตัวเบี้ยวตัวจ้องมีละอินชาวดังอามองไปยังเลยไอ้เราเงินเนี่ยเดี๋ยวโตจังเนี่ยดีมากมีอะไรเดี๋ยวตัวเลยนั่นแหละไอ้ลูกไอ้ลูกเราเอ็มมามาเรียกเขาเลยพวกนี้มาเปลี่ยวเปล่าจังสาวแบบกันเดียร์อะไรกูได้สิมาได้มือยังไม่เสียจังสาวดีบ่มาเนาะไอ้เราเปลี่ยวลูกอะไรแต่การรู้แต่การมาดูเดียร์สิเดียร์มายากเลยภาวะปีนี้เนี่ยอาภาวะปีนี้อาภาวะปีนี้บาริเล่นั่นแหละสิ่งเดียวสิ่งเดียวยกดีเงินตัวเราอาภาวะปีนี้นั่นแหละดาบิถั่วแต่วินตะกะสิทธิสะยุสิทธิ์จองผิดะยุโอเคล่ะถั่วแต่วินตะเปะตีนะสิทธิ์นะสิทธิเวกะตีนะไอ้นี่เตียะนี่ไม่ทินดอกงิ้งเนบีเอเนบีบะมาบีนอกซอปั้นไดเมไอ้นี่เนี่ยยัดตัวละเอ้าแม่ลุลุโพลุลุนิพพานลุลุนิพพานหมอกูเด้บาวะปัญญาอภาวะปัญญาจีเด้ရှင်းมะล่ะแต่ได้ပြောတာတော့ไม่ยิ่งซิงๆพ่อนี่ပြောได้เลยพ่อนี่ยัดมาတော့เดี๋ยวหลอกมานามเลยทะมิ้นซาน่ะนิ้งฉาไปละโอเคล่ะနော်မင်းချမ်းစတကတော့နားလဲတယ်ခွင်းတဲ့နားမလဲပါခွင်းတဲ့ဝေပန်တယ်သူကဥစဉ်ပဲခေါ်တယ်ငဲပြီပဲလို့ဥစဉ်ဟောတဲ့တရားအယမ်းမြင့်တယ်တဲ့အယမ်းမြင့်တယ်အားနဲ့ဘုန်းကြီးကနင်းချပဲပြောတော့တာပဲခွင်းတဲ့ကတော့တမန်ငါရှာငါရဲ့ဟုတ်လားဒီလိုခုနပြောမှာပဲဖြစ်ပြ90 90ရေးသွားတာလေကိုလုတ်တဲ့အလုပ်ကိုမိမိရမရှိဘူးမိမိရရှိရမယ်အဒါအလွယ်လေးပဲဖြစ်ပြ90ပြန်တွက်ပြမယ်ဒါအပိုစုလေးခန္ဓာတပါးလည်းအကြောင်းတရား၄ပါးစီရှိတယ်နော်၄ပါးဘာတွေလဲလုပ်ပနေတဲ့ဟုတ်ကဲ့လားနိုင်နေသွားတာကို၄ပါးစီရှိတော့ခန္ဓာ၅ပါးဆိုတော့၄၅လေး20မနေဘူးလားဒါဖြင့်အကြောင်းတရား20မနေဘူးလားခန္ဓာ၅ပါးကအကျိုးတရားဆိုတော့အကျိုးတရား၅ပါးမနေဘူးလားဒါဖြင့်အကြောင်းနဲ့အကျိုးနဲ့ပေါင်းလိုက်ရင်25ပါးမနေဘူးလားဒါဖြင့်25ပါးမှာဟုတ်ကဲ့လား25ပါးမှာဖြစ်25ပါးပြည့်25ပါးဆိုတော့ကာကြီး25ပဲရမယ်ဖြစ်တင်ချာရေးခဲ့ပါဆိုတော့25ရေးလိုက်ဟုတ်လားခါဝေးပြက်ဆိုတော့25ရေးလိုက်ရင်ဒါမရဘူးလားအဲ့ဒါ90ရေးသွားတယ်ဟုတ်လားငါးကြီးလဲ90ခါဝေးလဲ90အမှတ်ပေးတဲ့ပုံလဲပေးတယ်အဲ့လိုမလေးမနဲ့ဘုန်းကြီးမကြိုက်ဘူးဒါလည်းအပြစ်မယူပါဘူးနော်ဘုန်းကြီးတွေရဲ့သရာတရားကသမန်ကရှန်ကခလာအဲ့တော့လေးတိုက်လွင့်တာပေါ့ခင်ဗျာအဲ့ဒါတကယ်ကိုဒါအာကုန်ရထားရမယ်ညာစင်မှာဝိသုဒ္ဓိမေခွန်ကြီးတို့အချိန်မွေးမေးဟဲ့လားအိပ်ပြောနေရှူရှူနေဟောဟောနေမေးစီမောဆွဲလှုပ်လိုက်ပြီးတော့ကိုတော့ကိုတော့ဖြစ်ပြ90ခုရေတွက်ပြသမှာခုတိုင်းရေတွက်ပြလိုက်ပါပဲကိုတော့ပါဠိဆိုပြပါဦးဒီဟိတ်တွေဟာနေလောက်ထားမဟုတ်ဘူးနော်ဆရာလုံးရင်ရရမယ်မရဘဲနဲ့ဆရာမလုံးနဲ့ဝေယဓမ္မမေဝဥပ္ပစတိဥပ္ပာနင်းစာဝေယဥပ္ပေတိတိဝေယဓမ္မမေဝဖြစ်တော်တရားတို့တည်းလေဥပ္ပေတိပြည့်ချင်းတို့ရောက်ကုန်၏ဟုတ်လားဥပ္ပန္နင်းစာဖြစ်တော်တရားလေးဝေယံပြည့်ချင်းတို့ဥပ္ပေတိရောက်၏သူက
နိဗ္ဗာန်ကလွယ်တော့ကျန်တဲ့စိတ်စရိယုတ်၃မျိုးပဲဒီ၃မျိုးကတစုပဲဒီတစုသောတရားသာလျှင်ဒုက္ခတစုဒီဒုက္ခစုတရားလေးဖြစ်တရားလဲဒါပဲပြတ်တရားလဲဒါပဲလူပြောသွားတာဥရိယဘုရားညံဟဲ့လားကြားဘူးရဲ့လားဟဲ့လားဒီလိုမကြားဘူးပါဘူးဆရာလောက်ကြတာပြန်ဆိုပြမယ်တော့ဝေယဓမ္မမေဝပြတ်သောတရားသာလျှင်ဟဲ့လားဥပ္ပန္နဖြစ်ခြင်းသောဥပ္ပတိရောက်ကုန်၏ဥပ္ပန္နစာဖြစ်သောတရားလေးဝေယံပြည့်ခြင်းသောဥပ္ပတိရောက်၏ဖြစ်တဲ့တရားဟာပြတ်တယ်ဆိုတာလက်ခံနေတဲ့စာပေစီစီရဲ့ပြတ်တဲ့တရားဖြစ်တယ်ဆိုတော့ခင်ဗျားတို့ဆရာတော်ပြန်လျှောက်ပါအောင်ဟဲ့လားဒီလိုဟိုသူမပယ်ရဲဘူးဘုန်းကြီးတို့မတန်းခိုင်လုံမှန်းသိတယ်မပယ်ရဲဘူးပြန်လျှောက်ပါအောင်ဗျာဒီလိုလာတယ်နော်အဲ့ဒါသူတို့ဝိပဿနာမတတ်ဘူးစာတတ်တယ်လေဝဲရင်ထထရတယ်လေစာပေစီစီရဲ့ဒါသူတော်ကောင်းအစ်စ်ပဲပြန်လျှောက်ပါအောင်ဆိုတော့နော်ဘုန်းကြီးတို့မပယ်ရဲဘူးအဲ့ဒါပြန်ဆိုပြမယ်ဒါဆိုသုံးကောင်းဥရေဘုရားညံငလာဝိသုဒ္ဓိမဲ့ကြည်နော်တနည်းဝိပန္နအနှစ်ချုပ်မှာညံစဉ်16ပါးမှာဥရေဘုရားညံအဲဒီပါဠိလာပြန်ဆိုပြမယ်ဝေယဓမ္မမေဝပြတော်တရားသာလျင်ဥပ္ပန္နဖြစ်ခြင်းသို့ဥပေတိရောက်၏ဥပ္ပန္နစာဖြစ်တော်တရားသည်လေဝေယံပြခြင်းသို့ဥပေတိရောက်၏နိဗ္ဗာန်ကလွှဲရင်ဇာနဲ့၃မျိုးစိတ်စရိယုတ်ကဖြစ်ထလက်တည်းတရားပဲပြတ်ထလက်တည်းတရားပဲလို့ပြောတာဘယ်နဲ့ပြတ်တဲ့တရားဖြစ်တယ်လို့ဆိုတော့လက်မခံနိုင်ဘူးပြင်မယ်အားလုံးကဖြစ်ရင်ပြတ်တယ်ပဲဒီစိတ်မဲ့ရှိတာကိုဟုတ်ကဲ့လားအဲ့တော့ဖြစ်ပြဖြစ်ပြနဲ့နောက်အဆင့်ကိုကြားတော့မကြားဘူးမကြားဘူးတော့ဒီမှာလာတဲ့ထိုင်ကကိုယ့်အကားနေတာပေါ့ဟုတ်လားနော်ဟိုတကပတ်အဖြေနိုင်တယ်သူတို့ကမဖြေနိုင်ဘူးဆွန့်လာပြင်တဲ့တကပတ်အဖြေနိုင်တယ်ဒါကိုနော်သူတို့ဆွန့်ကြွေးထားတာမဖြေနိုင်ဘူးဟုတ်လားပြန်ဆိုပြအောင်မယ်နော်ဝေယဓမ္မမေဝပြတ်တော်တရားတို့အလင်းဥပ္ပန္နဖြစ်ခြင်းသို့ဥပ္ပတိရောက်၏ဥပ္ပန္နစာဖြစ်တော်တရားလည်းဝေယံပြတ်ခြင်းသို့ဥပ္ပတိရောက်၏အစင်းကဖြစ်တဲ့တရားပြတ်တဲ့ဒီလားပဲလမ်းဆုံးနေတယ်ပြတ်တဲ့တရားဟာဖြစ်တယ်ဆိုတော့လက်မခံနိုင်ဘူးဖြစ်သွားတယ်ဒါဝိသုဒ္ဓိမဲ့ဘယ်လို့မရဘူးဟုတ်ကဲ့လားဤဒီအိမိနာအာကားရဏဤသို့သောအချင်းရာအဖြင့်သမပညာသာလက္ခဏာနိအမြ50သောလက္ခဏာတို့ကိုပရိဝေစိတ်တော်ထိုးထွင်း၍ထိတန်တည်သောဉာဏဉာဏ်သည်ဥဒယဘယနုပဒနာဉာဏနာမှာဥဒယဘယနုပဒနာဉာဏ်မီဥဒယဖြစ်ဝေယပြက်ဖြစ်ပြက်ကိုမြင်သောဉာဏ်မီခလားဖြစ်ရင်ပြတ်တယ်လောက်ပဲမြင်ယုံနဲ့ဥရေဘုရားညံမဆိုင်ဘူးခင်ဗျာဖြစ်ပြတ်မဆုံးဘူးခင်ဗျာငှက်လားတိတိခွာပြောလိုက်မယ်သူကဖြစ်ရင်ပြတ်တဲ့အဆင့်ပဲရှိတယ်ပြတ်တဲ့တရားဖြစ်တယ်ဆိုရင်နားမလည်တော့ဘူးလက်မခံတော့ဘူးတရားပွဲတွေဆုံးရှုံးတယ်ဟာဒီကိုယ်တော်ကြီးချပေးလို့မဖြစ်ဘူးဟုတ်လားဖြစ်တဲ့တရားပြတ်ထားတော့ဟုတ်တယ်ပြတ်တဲ့တရားဖြစ်တယ်ဟောတာဆုံးရှုံးတယ်ဘုန်းကြီးဟောမယ်လို့ပြီးမှမရဘူးအဲ့ဒါဘာလဲအနတ္တဘောက်ဆိုတဲ့လူကြီးတွေလေတိုင်ပင်လိုက်တဲ့အခါကျဟာမရဘူးမရဘူးကဒါမကြဘူးဟုတ်လားဒီစာတယ်မကြည့်ဘူးစာမကြည့်လို့ဆုံးချုံတာနစ်နာတာနော်စာကြည့်ပါဟုတ်ကဲ့လားအဲ့ဒါသမပညာသာလက္ခဏာနေအမြ50သာလက္ခဏာဆိုပြန်ရေးတွက်မယ်နော်ခန္ဓာတစ်ပါးလျင်အကြောင်းတရား4ပါးစီ5ပါးဆိုတော့5 9 20ဆိုတော့အကြောင်း20အကျိုးခန္ဓာ5ပါးဆိုတော့အကြောင်းအကျိုးပေါင်းလိုက်ရင်ဘယ်လောက်လဲ25 25ပါးမှာဖြစ်5ပါးပြက်5ပါးဟုတ်ကဲ့လားအဖြစ်25ပြည့်20ငါပေါင်းလိုက်ရင်50အဲ့ဒီ50ကိုထွထွင်းမြင်တဲ့ညာပိုက်ဆိုင်တိုက်ပြီးတော့တကူချင်းတကူချင်းရှူတဲ့ညာသည်ဖြစ်ပျက်ကိုမြင်တဲ့ညာဟုတ်ကဲ့လားအဲ့ဒါတရုဏဝိပဿနာညာအမတန်နှူးသေးတယ်တဲ့ဒီညာဟာနှူးသေးတယ်ဟုတ်လားဘလဝနုပဿနာညာမရဆိုင်သေးဘူးတဲ့အထက်ညာနေကြမှာဘလဝနုပဿနာညာအဲ့ဒါဖြစ်နေပျက်ကိုဖြစ်ပြီးပြက်တဲ့လောက်တင်ရက်နေတယ်ပြတ်တဲ့တရားဖြစ်တယ်လို့ဆိုတာကမကြဘူးဆိုတာဟာဘယ်လိုလုပ်ဆုံးမလဲအဲ့ဒီဆုံးရင်လည်းပဲဘလဝနုပသညာအထိမရဘူးတရုဏနုပြိုတယ်ဥမာခလေးဟဲ့လားအဲအွယ်ရောက်လာပြီနုနုလေးပဲရှိသေးတယ်ဥမာစကားပြောလေးရှိတယ်ဟဲ့လားအင်ဒရာကဏီပြောသလားဟဲ့ကောင်ဘင်းနုပါသေးတယ်กว่าပြောသွားတာလေနှခေါင်းမရှိတဲ့လူကိုပြောသွားတာလေဟုတ်ကဲ့လားမင်းနုပါသေးတယ်လို့ပြောသွားတာအဲ့ဒါဝိပသညာနုနုလေးရှိသေးတယ်တဲ့အဲ့ဒီမှာလမ်းဆုံးလို့ဘယ်ရမှာလဲနော်ယတ္တာဒီကမအာရဒာဝိပန္နကောဒီသင်္ခံကိစ္စတိယတ္တာအချင်းယဟံကအာရဒာဒီကမဖြစ်ပြက်50ကိုရှုမြင်ခြင်းကြောင့်အာရဒာဝိပန္နကောဒီဝိပန္နအာထောအသောယောဂီပုဂ္ဂိုလ်ဟု၍သင်္ခံခေါ်ခြင်းသောကိစ္စတိရောက်၏အဲ့ဒီဖြစ်ပြက်50ကိုပတ်စိတ်တိုက်ရှုနိုင်မှယောဂီလို့ခေါ်တယ်အဲ့ဒီပေရံနဲ့တိုက်ရင်ယောဂီဘယ်နှယောက်ရမှာလဲဗမာပြည်မှာဒါကြောင့်ပရိယတ်တိလုံငန်းအနေနဲ့ပฏิပတ်တိလုံငန်းအထိဘလောက်ပဲဟိဟိတောက်တိုးတက်တော်လဲပဲ
အကြောင်းကောင်းမှအကျိုးကောင်းတယ်အကြောင်းညံ့ရင်အကျိုးညံ့တယ်အကြောင်းစင်ကြယ်မှအကျိုးစင်ကြယ်တယ်ကိုကအကြောင်းကတော့ဟိဟိတောက်ပဲအကျိုးကနှစ်တိုင်းဒုက္ခတွေတိုးနေတယ်သူစန္ဒရိက္ခတွေအာကြီးခေါင်းပါသွားပြီဟုတ်ကဲ့လားခေါင်းပါသွားပြီအဲ့တော့ဒီနေ့အဘာဝပညာဟုတ်ကဲ့လားအဲနိုင်နည်းနည်းလွန်သွားပြီအဘာဝပညာပြန်ပြောမယ်နော်ဒီနေ့နည်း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 ဒီနေ့တလန်ပကံဖယ်ပြေးမလဲဆိုလို့ဟုတ်ပါရှင်းတော့အချင်းချင်းသွားရတာကိုခင်ဗျာပကံကိုသွားရတာစာသင်ရအောင်တနေ့တလန်သွားလို့ရှိရင်ပကံပဲပြေးမလဲဒီလိုလမ်းခရီးမှာနော်စာတတ်မှာဒရာတတ်မှာစာတတ်တယ်ဒရမတာစမတာဟုတ်လားအဲဒကမတရားကကိုရင်လေးတွေ့တဲ့ခါကျကိုရင်နဲ့ဘယ်သွားမှလဲတဲ့ကိုရင်ကအဟံနဂရံပောက်ကံကစ္စတိတဲ့ပကံကိုပောက်ကံလို့ခေါ်တယ်ဘိုင်းလို့ရတော့သွေးထုတ်ပါရေးချပေါ်ခိုင်းနှလုံးစင်ကံပောက်ကံဟုတ်လားတော့ပေါက်ဆရာတွေကြတော့ပောက်ကံကိုသွားရတယ်ပေါက်အောင်ပေါက်အောင်ပေါက်ဆရာတွေကြတော့ဓာတ်သွားယူလို့ဆိုပေါက်ကံကိုသွားကြရတယ်ဟုတ်လားဘုရားကျူဘုရားကြဘူးတဲ့လို့အဲ့ဒါသင်မိထင်ရတွေပါဘုရားဟောမှာမဟုတ်ပဲနော်အဲ့တော့တက္ကမဘာဘုရားပြောတယ်ကိုရင်ယောဂငဲ့ပါအောင်တဲ့ယောဂဆန္ဒနည်းအပြင်အမယောဂတုံမယောဂနှလုံးရှိတယ်အဲ့ဒီမှာဂစ္စတိမှာတိလွဲနေတယ်ဟုတ်လားတိလွဲနေအဟံငရံပေါက်ကံဂစ္စိတာမိလို့ငါပေါက်ကံကိုသွားအံလို့လို့ပြောရပါအဲ့ဒါတကမရိယသာစတတ်တာခင်ဗျအခုဘာတပ်ဘူးမဲ့ဖို့နေပါမယ်လို့နာပဲမဲ့ဖို့နေပါမယ်လို့နာဥပါနာဆိုမဲ့ဖတ်တယ်ဖို့ဆိုင်တယ်လို့လို့နဲ့အဲ့ဒါတင့်တင့်ရောက်ရတာအဲ့တော့အဘဘဝပညာကြီးမှာယက်နေတယ်ဟုတ်ကဲ့လားပြန်ပြောမယ်နော်တဲ့တယ်ပြောပါရိပ်မြုံရှိတာထွက်တဲ့ဝန်ကသိတဲ့စိတ်ကလည်းနှုံသွားပြီမထင်တော့ဘူးဟုတ်လားထွက်တဲ့ဝန်ကလည်းပဲမရှိဘူးရှိကရှိတဲ့တိမ်မွေးလွန်းလို့မထင်တော့ဘူးအဲ့ဒါကိုငြိမ့်ပြီးအေးပြီးမဲ့လို့လို့ဖို့လို့လို့နိဗ္ဗာန်လို့နဲ့အဲ့မှာရပ်သွားတယ်အဲ့ဒါအဘဝပညာကြီးပဲနိဗ္ဗာန်ကပရမအစ်ဟဲ့ပါအဲ့လိုနိဗ္ဗာန်ဝင်တဲ့ဂိတ်ပေါက်လွဲနေတယ်ခင်ဗျာဟုတ်ကဲ့လားနိဗ္ဗာန်သည်ဗုဒ္ဓဘာသာလူမျိုးတို့ရဲ့ဗဒါနအချက်ချာကြဆုံးမဲ့နိဗ္ဗာန်ကိုအောင်ပြုပြုပြီးတော့လို့ကုသိုလ်တွေလုပ်ရတာနိဗ္ဗာန်ကိုသဘောကျမှဗုဒ္ဓဘာသာစစ်တယ်ခိုင်နာကြစို့သုံးတန်စေရနာညီညွတ်စွာဖြင့်ဘုရားဓမ္မတန်ခင်းစာဟုကျမ်းပြပါဠိပူဇေမိဖြင့်ဥထီကောယောပူဇော်မြတ်နိုးဤကောင်းကျိုးကိုမြေမအောင်ထဲဘဝဝီစီနှံ့ဤဆက်ကြဝလာဖီလာထုတ်ခြင်းမကျွင်ရစေအမျှဝေသည်တပိတ္တာတတဝါမြကြာကြာသမျှဒါနာသီလာသမထဝိပဿနာဘာဝနာကိုကောင်းစွာယခုပြုပြုသမျှဆုလဲမြဲဆိုမဖို့ဆောက်ကိုကောင်းမှုအကျွန်ုပ်ပြုသာရှိလျာနောင်ခာတန္တရာဝဲမောဟဂတိကတ်တွဲညီ၍ယွင်းချွန်မေလဲမမေ့ရစေဝတ္တံတရေဟုမသွေဆောင်ထမြေယခအာတာရကနတ်တသိမြဟုဒီမှာစေကြောင်းရေစဲလောင်းသည်တောင်းတောင်းနတ်လူជីပြူသာသူသာရုသာရုခေါ်စီတော်အလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်သာရုသာရုသာရုအလုံးကြာကြာသမျှအမျှအမြအမြယူတော်မူကြပါကုန်တော်သာရုသာရုသာရုအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်သာရုသာရုသာရု